ကျေးဇူးတော်ရှင်အဲဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မာယုံပေါ်တွင်9ရက်12လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသစ္စာအနက်16ချက်ဒုက္ခသစ္စာအနက်မှဝိပရိနာမထောတရားတော်နာကဘုန်းကြီးပြောတဲ့တရားကိုနာပါတတ္တဝံသိချင်းကြောင့်မတရားနာမှုကျင်း၍မဖြစ်ဘူးလို့ဘုရားကဟောထားတယ်။ဒါကြောင့်နာရတရားကိုနာပါတရားနာဝင်တဲ့ကိစ္စပြီးမလားလို့မေးလို့ရှိရင်ဒေဂနာညာဆင်လျှောက်ပြီးဒီကာလညာကခန္ဓာကိုရောက်ပါနာရတရားကိုနာပါညာကခန္ဓာကိုဆင်လျှောက်ပါလို့ဘုရားကဟောထားတယ်အဲ့ဒါကြောင့်ဘုရားမဏိဒီနာဂသနာကိုနာဂတစ်ခါတော့ဘုရားဘုန်းကြီးပြောတဲ့သစ္စာကိုသစ္စာစရာဒီလခုထိုင်နေတဲ့ဘုရားမရခန္ဓာ၅ပါးကိုဆိုနေတာကိုဒုက္ခသစ္စာနာဂကလေးကြားမှတ်ပြီးကြလားညာတော့ခန္ဓာကိုယ်ထဲမှာဒုက္ခသစ္စာလေးတွေသိမှုပြမှုကိုကိစ္စနေရမယ်အဲ့ဒီကေနာရှင်ဒေဂနာညာနာမိပါရင်ကညာနာပေတင်တတ်ကညာနတ္တကဟောတိလို့ပါဠိကလာနေတယ်တကယ်ဒီပါဠိသာထားပါဒေဂနာညာဆင်ဆောက်ပြီးကြလားညာရင်းကျက်လာပါလိမ့်မယ်အဲ့ဒီညာရင်းကျက်လာတဲ့အခါကျလို့ရှင်အဲ့ဒီညာနဲ့ခန္ဓာကိုယ်ကျွတ်လိုက်ပြီးဆုံးသွားပြီကိလေသာ၆ခန်းပြီးကြလားကိလေသာပုံပါလို့ငယ်လို့ဟောထားတဲ့တွေ့သင်္ကြရဘာရမတွေကတရားနာမိကိုကြောင်းပြီးနာပါလို့အားလုံးသတိပေးနော်အားလုံးသတိပေးတော့ဘာရမတွေသိရပြီလို့ထားလိုက်ပါတော့အဲ့ဒါကိုမြေပါအောင်ပါတယ်လို့ပြောတော့သစ္စာနဲ့ဆက်ဆိုင်တဲ့အနတ္တဒီနေ့ဒုက္ခသစ္စာ၄ချက်မှာသရုပ်ကမြောက်၄ချက်ကိုဟောလိုက်မယ်လို့ဘာရမတွေမှတ်ထားသရုပ်ခံရအချက်ကိုဟောသရုပ်ခံအချက်ကဘာပါလဲမလဲတော့မေးခွန်းထုတ်လို့ရှင်ဝိပရိနာမထောဝိပရိနာမထောဆိုတာထောက်ပြန်တော်သဘောတည်းရှိတယ်လို့ခေါ်ကဟောထောက်ပြန်တော်သဘောတည်းရှိတယ်ဆိုတာဘယ်သူလုံးမမေးတော့သာသာနဲ့မပြောပါနဲ့တဲ့လက်ရှိခံတဲ့ကြီးထောက်ပြန်နေတာကိုကြည့်ရမယ်အရှိကနာကြီးဒီရဟန္တာသနာ၌တရားမနာရင်မတတ်၌စိတ်အမျိုးမျိုးကြောင်းရုပ်မျိုးမျိုးကြောင်းလဲတော့ဒါကိုဘုရားဟောစိတ်မျိုးမျိုးကြောင်းကိုရုပ်မျိုးမျိုးကြောင်းကိုနာမျိုးမျိုးကြောင်းကိုရုပ်မျိုးမျိုးကြောင်းကိုဒါကိုဘုရားတရားဓမ္မတွေသတိထားပါအဲ့လိုသတိထားပြီးကာလကျောင်းကစီကိုညာရောက်သွားပြီဆိုမှပြန်။ဩဝိပိနာမထောက်ပြန်နေတယ်ဆိုတော့တခြားလားမှတ်တယ်။မင်းစိတ်တခုမှပြေတကြလားတခုချုပ်ပြီးနောက်တခုပေါ်။ပေါ်တဲ့စိတ်ကလေးကပေါ်ပြီးတကြလားတခါ။ဒီကျောင်းတိုက်ဆိုင်လို့ပြည့်စည်သွား။ရုပ်တွေကျောင်းကလည်းပူတဲ့အေးလည်းညာနဲ့တိုက်လို့ခဲလည်းလဲကျောင်းကိုရှင်းလိုက်ဒါရေရမရနေကြတော့အော်ရုပ်ဖက်တိုက်ကြည့်ပြန်လေဥပရိနာမထောက်ပြန်နေတာထောက်ပြန်ပြည့်စင်းနေနာမကကြည့်ပြန်လေထောက်ပြန်ပြည့်စင်းနေတယ်လို့ဟောရတဲ့ညာရဲ့ခန္ဓာကိုယ်ထဲမှာတက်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 ပြီးပြောလိုက်လို့ရှင်းရန်တရားနာတဲ့ဆုံးမှာကိစ္စပြီးနိုင်တယ်ဆိုတာကိုအာရမရဓမ္မတွေမှတ်ထားဖို့ပဲအဲ့ဒါကဒီဝိနည်းအားလုံးကြားထားတာဒီတရားဓမ္မတို့ခန္ဓာ၅ပါးလို့မှတ်ရမယ်ခန္ဓာ၅ပါးဆိုတာဒီကအပြာရ၅ပါးပဲအခုဒီကဓမ္မတွေတရားနာနေတာကလည်းဒီ၅ပါးနဲ့နားနေတာပဲဆိုတာမှတ်ပါအဲ့ဒါဒီ၅ပါးနဲ့နားနေတဲ့ဒီ၅ပါးမှာရုပ်တရားနာမခန္ဓာက၄နံတရားက၄ပါးဝေဒနာပင်ညာသင်္ခါရဝိညာဉ်ငါကြရတော့အော်နံတရားယုတ်တော်နာမ၄ပါးပါလားလို့ဆိုတော့နာမ၄ပါးကိုခွန်ကြီးကဟောထားနာ
ာန်ဆိုတာတဘာပြောလဲနဂောရရအဖြစ်ကတူတဲ့အတွက်နံဘက်ကအပြည့်တူတယ်လို့မှတ်ယောဂကလည်းထုံနေတူပဲတဲ့အတ္တကတိတ္တကကလပ်ပြီးဆင်းနေတော့တစ်ခုပြက်ကုန်ပြက်ပဲဒါကယောဂပြက်ကနှေးတယ်နံဘက်ကမြန်တယ်လို့မှတ်ထားပါကံဒီကံဥပရိနာမဆိုတော့ဘာသာလုံးမတန်းဆိုတော့သင်္ခေသဘောစံတာလို့အားလုံးမှတ်ကြပါဥပရိနာမသဘောဆိုတော့ဘာသာလေးသင်္ခေသဘောအဲဥပရိနာမဆိုငဘောခန့်ကမတည်နိုင်ပဲရင်းရင်ကျုပ်ွက်ပြည့်စည်ခြင်းမျိုးတဲ့သဘောတည်းကောင်းဒီယောဂမမှာလည်းငဘောခန့်ကမတည်နိုင်တဲ့ရင်းရင်ကျုပ်ွက်ပြည့်စည်ခြင်းမျိုးတဲ့နာမမမှာလည်းနဂေါကံကံတိကံကရင်းငင်ကျုပ်ွက်ပြည့်စည်ခြင်းမြဲတာအဲ့ဒါဥပရိနာမလက်ခံဒါဥပရိနာမတော်ရဲဥပါရကိုသိကဒါပဲနာမနာမှာလည်းဒီလိုတရားတော်ဗြဟ္မဏကံကံနဲ့တက်ထွက်သွားတယ်ဆိုတာတရားတော်ကနာမနာလေးတစ်ခုပေါ်လာတယ်ဗြဟ္မဏကံကံနဲ့တက်ထွက်သွားတယ်တက်ပြတ်သွားတာပဲယေရမဘောလာလောငံလုံးနဲ့ပဲပြီးမယ်ဆိုလို့ရှိရင်ဇရနာမတန်ကျဲနဲ့ပြတ်ပြတ်သွားတာကြီးပဲသဘောကျကြလားဘောကျယေရမမှာလည်းခုစိုက်ကြည့်ပါခင်ဗျာကံတွေဒီကြောလုံးမာရကျင်းတွေဒီကောင်လာမှာပါပဲဒါရင်ယေရမတွေဘောရောက်သွားတော့မေခွန်းပြောလို့ရှိရင်ဇရနာမတန်ကျဲနဲ့အသက်ဆက်သွားကုန်ပြီဆရာဝိညာဉ်ဆုတ်သွားကုန်ပြီဆရာပြည့်စုံကုန်ပြီဆရာတို့တဆုံးမဆုံးနိုင်ဒီတိုင်းဆိုရမှာအဲ့ဒါကဘယ်လိုပုဂ္ဂိုလ်သမားလဲဆိုတော့ဘယ်လိုပြောရလဲညာနဲ့ဒဂရမတွေခန္ဓာကိုယ်တဲ့တဲ့ပြလိုက်တဲ့အခါကျရမဓမ္မကပြောလာတယ်ညာကဘယ်လိုပြောမလဲဓမ္မအဲ့တော့ဓမ္မကပြောတဲ့အခါကျတယ်ရှင်ဘုန်းကြီးကပြောတာဆိုတော့မယုံမြင်သေးဓမ္မကိုစိုက်ကြည့်လိုက်လို့ဓမ္မကပြောရင်တော့ရှင်အားလုံးဓဂရမတွေအော်ဟုတ်ပြီလေသုံးရစ်ချာမှာပဲရှင်းလားရှင်းပါဘူးဘယ်လိုပြောတာအတီးပြရမှာပါလဲမှန်ပါဘူးအတီးပြအဲ့ဒီတော့ဆရာကလည်းမင်းတို့ကသောတာပန်ဒီကျင်လို့ရှင်ဓမ္မာနုဓမ္မပฏิပတ်တိအရေးကြီးတယ်လို့မပြောဘူးလားပြောပါဓမ္မာနုဓမ္မပฏิပတ်တိအရေးကြီးတယ်ဆိုတာဒီဓမ္မအားဖြင့်ဆိုအနုပฏิပတ်တိအစဉ်တိုင်းကျင့်ပြောဒီဓမ္မကပြောတယ်လို့ဒီကညာကရှင်းပြသိပြီပြောရမလားဓမ္မနဲ့ဓမ္မပฏิပတ်တိဆိုတာနာမကပြောပြောယောဓမ္မကပြောပြောဓမ္မနဲ့ဓမ္မကပြောတာကိုသာပฏิပတ်တိဆိုတဲ့အတိုင်းဉာဏ်ရှိတယ်ရမလားဒီကဓမ္မဒီကဓမ္မနဲ့ဓမ္မပฏิပတ်တိဘုရားရှင်ရမလားဒီကနာမည်ရပါလားဓမ္မရုပ်ပါလားဓမ္မဒီကဉာဏ်နဲ့ကျန်၅ပါးကပါဆိုကြမယ်ဓမ္မနဲ့ဓမ္မပฏิပတ်တိဆိုတော့သမားတွေကဘယ်ရှိကိုတဲ့ခဲမှာဒီမှာရဓမ္မာနုဓမ္မဝိပတ္တိယဗုဒ္ဓံပူဇေမိလို့ဒါတော့ဗုဒ္ဓံပူဇေမိဖြစ်နေဟုတ်သင်္ခါရမဟုတ်ဘူးဓမ္မာနုဓမ္မဝိပတ္တိဆိုတာဒီတရားကဖောက်ပြန်တည်းရှိတာကြားလို့ရှင်ငါကဖောက်ပြန်တည်းရှိတာကိုဉာဏ်ကြည့်ရအဲ့ဒါမှဓမ္မာနုဓမ္မဝိပတ္တိဖြစ်တယ်ဒီကဓမ္မဒီကအနုပฏิပတ္တိဟုတ်ပါဘူးရှင်းအဲ့ဒါဘယ်ရှိခိုးရလာဓမ္မသဘောကိုဓမ္မသဘောနဲ့ရှိပါဆိုတာလားဓမ္မသဘောဓမ္မသဘောဓမ္မသဘောဒီဓမ္မကြီးဆိုင်ဉာဏ်ကြီးရှိနေတဲ့သဘောကိုဒီဓမ္မကနောက်ဓမ္မကနေပြီးကလည်းရှိပေပါလို့ဆရာကဟောဒီလိုဓမ္မနဲ့ဓမ္မပฏิပတ်တိရှိမယ်ခြင်းဖြင့်ဒီဘဝမှာသောတာပန်တည်ရမယ်လို့အမုထုကလေးချက်ပြရတဲ့ဆံမတအရေးကြီးဆုံးချက်သဘောကြကြဒါကြောင့်ဓမ္မရဲ့ခန္ဓာကြီးကြီးဘယ်ကိမှာဓမ္မသဘောမပြောတဲ့အချိန်တစ်ချက်ကကြာကြံသူကသင်ရမရှိဘူးသူကမကြည့်ဘူးပြောတဲ့ပုံမှန်ကကြည့်ဗလားမှားတော့မေးမရေကျက်နိုင်အောင်ပြောင်းရတယ်လေရှိဘူးမရေကျက်နိုင်အောင်မရှိဘူးထိုကဲတော့မရှိတော့ကြခင်ဗျားတို့ဒီဒီကစုံငင်းရုပ်သိမ်းတဲ့ဒုက္ခသတ္တံစုံငင်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုမရခြင်းအကြောင်းပေါ်ပါလားပေါ်ပါဘူးဘာမကြည့်မိတာဓမ္မကိုဓမ္မနဲ့ဓမ္မပฏิပတ်တိဆိုရကအနုပฏิပတ်တိနဲ့ကြံ့လိုက်တဲ့ကြံ့ကျင်ကမကြံ့မိဘူးဆိုတော့မကြံ့မိတဲ့အတွက်ကိုယ်ဆွေရုံးရဲ့ရှိလို့ဘာသာကမတည်တာကိုလို့မဆိုရဘူးလားဒ
ီဓမ္မကိုနန္ဒမကြည့်ကြည့်ယုတ်ဓမ္မကြည့်ကြည့်ကြည့်လိုက်လို့ရှင်ပြန်ဒီဓမ္မကလည်းဖောက်ပြန်ပြည့်စုံတဲ့တွေ့ရမှာဒီဘက်ဓမ္မကရောဟုတ်ပါဘူး။ဒါကသူကဖောက်ပြန်ပြည့်စုံတာဟုတ်လား။သူကဖောက်ပြန်ပြည့်စုံမှုသိတာလို့မဆွေးနိုင်ဘူးလား။ဆွေးနိုင်လို့ရှင်ပြန်တဲ့ဒီဓမ္မသင်တယ်တဲ့ကံဒီဓမ္မသင်တယ်တဲ့ကံလာခွင့်တောင်မရဘူး။မှန်ပါဘူး။ဒီဓမ္မဆွေးရင်လည်းဒီဓမ္မကိုသိရင်တဲ့တော့ကဲမှန်ပါပါဘူး။အဲဒါကြောင့်ဓမ္မတွေဒီဘယ်ကြံပြည့်စုံဆုံးရင်ရုပ်တည်းမှုနိဗ္ဗာန်မရပါလိမ့်မယ်ဆိုတော့ဩဓမ္မနုဓမ္မပฏิပတ်တိလုံးနေတယ်။ပေါ်ကြလား။ဘာပေါ်ကြ။အဲငါတို့အရေးကြီးဆုံးလို့ဒါဒီနေ့ညထုတ်ပြတာ။ကျန်လာလို့ဘာလို့နေတာလဲ။ဘာလို့လဲ။ဒီဓမ္မကတော့ဒီချက်ချက်ပဲချင်းကဘုရားတဏ္ဍာရှိတဲ့ဓမ္မကလည်းဟုတ်ကဲ့ပြည့်စုံတာပဲဘုရားကတဏ္ဍာရှိတဲ့ဓမ္မကဟုတ်ပါဘူးအဲ့ဒီဟောကြံပြည့်စုံနေတာကအနုပฏิပတ်တိဆိုတဲ့ကောင်လျှော်အောင်မရှိဘူးရှိမိတဲ့အဥ္စာမရှိတဲ့တွေ့ဓမ္မကဒီဓမ္မနောက်ကမရှိမိတော့ဘူးဘုရားကတဏ္ဍာညာမရှိမိတော့ဘာနဲ့ရှိမိကြလို့ဆိုလို့ရှိရင်ငါနာတယ်ငါကြိုက်တယ်ငါဆဲတယ်နာဒီကားလည်းအနာရနေပြီဆိုတော့သက်တာရိရှိနေတယ်ရှိနေပါဘာသာရိရှိနေတာရှိပါဘူးအဲ့ဒါကြောင့်ငါ့ဘုံမှာဝင်နေတယ်လို့ပြောင်းလို့ဆိုလို့ရှိရင်ကျင်းမို့လို့တွေ့လားလို့ပါဘူးအဲ့ဒါလည်းဖြင့်ဘုရားတော့နားနေတာပဲတရားနာပြီးရှင်းအောင်လုပ်တာတော့ဖြင့်ဓမ္မနုဓမ္မပฏิပတ်တိအလုပ်ပဲဘုရင်ပေါ်အလေးရတော့ပါတော့ကဲမှန်ပါပါဘုရားအဲ့တော့ဗုဒ္ဓံပူဇင်းนี่ဆိုတော့ဖြစ်ဘူးတဲ့ပြောတာဓမ္မံပူဇင်းนี่ဆိုတော့ဖြစ်ဘူးတဲ့ဓမ္မထလည်းလက်တော့တန်ခံပူဇင်းนี่ဆိုလို့ရှိရင်တန်ခံဥပ္ပတိလည်းလက်တော့ခရီးကဒါဟောတာလားအဲ့ဒီပူဇင်းนี่ဟောတာလားဓမ္မံဓမ္မပฏิပတ်တိလို့ဟောကြတာလို့မဲလို့ရှိရင်ခင်ဗျားတို့ကလည်းရှိတယ်ဓမ္မံပါဘုရားဒီဓမ္မကပြရတဲ့အချိန်ဒီဓမ္မကရှိရမလားဒီဓမ္မကပြရတဲ့အချိန်ပေါ်ရတယ်ဒီဓမ္မကဒီဓမ္မကရှိပေးရမှာလို့ကိုခင်ဗျားတို့ဗုဒ္ဓံဝင်စင်းလို့လုပ်နေတာခက်ပါဓမ္မံဝင်စင်းလို့လုပ်နေတော့ဝိပဿနာလို့လုပ်ပါလို့ခိုင်းတဲ့ဥစ္စာတမထပါလို့ဗုဒ္ဓံဝင်စင်းလို့ဆိုတော့တမထမကြဘူးလားဓမ္မံဝင်စင်းတမထပါဗုဒ္ဓံဝင်စင်းအဲ့ဒါကခင်ဗျားတို့ယုတ်တံဖတ်တံနဲ့တကွာအများတွေလေသိလူကြီးတွေကပြောတော့နောက်လူတွေကဒီတန်းလိုက်တာကဥပ္ပစီတွေကြားဘူးရင်ကြားဘူးလေနော်အခုပြောတဲ့ဓမ္မအားဖြင့်ဆိုတာဒီဓမ္မကရှိတယ်ကွာဒီဓမ္မကအပြည့်ဒီဓမ္မကအပြည့်ခုဒီဓမ္မကဖြစ်ရင်ဒီဓမ္မကပါအပြည့်ဖြစ်ရမယ်ဆိုတော့ဒါမှဒီတရားနဲ့ဒီတရားမလျော်ဘူးလားလျော်ပါဘူးအပြည့်ကိုပြည့်သည့်အပြည့်ကိုဖြစ်သည့်မုန်းရပြမုန်းရသည့်အတုပပြအတုပသိပေါ်ရယ်ဒုက္ခဒုက္ခပြဒါဒီဒါရင်ဒီတရားနဲ့ဒီတရားနဲ့အတိမှန်လို့မဆိုနိုင်ဘူးအတိမှန်မှန်ပြမဲ့ကဘောရှင်းလားအော်ဒီကကြလဲနေတာကိုဆိုတဲ့ဒုက္ခကဘောလားဘောပါလေဒါဖြင့်မာနိသမားကြီးပတိရေတလုံးဟာဘုရားဓမ္မတို့သတ္တဗံဒီချင်းကြောင့်မှာသရုပ်ခမြောက်ပါပဲဒါကြောင့်ကလျာဏမိတ်တော်နဲ့သူတော်ကောင်းနဲ့ပေါင်းဟုတ်လားနှလုံးသွင်းကောင်းဓမ္မာနိပြင်းဓမ္မပတိကောင်းဤလေးချက်ကောင်းလို့ရှင်းရင်ဘုရားကဒီနိုင်တယ်လို့အလုပ်တို့ပါဠိတော်မှာဖျားသခင်ကရမေကြီးနှခေါင်းတော်စကားမပြောဘဲနဲ့တခေါင်းတော်တခေါင်းတော်ကမှန်ပြောတဲ့ကိုယ်တော်ကြီးကဓမ္မာနုဓမ္မပฏิပတ်တိလုပ်ပါဘုရားဘုရားဒါလည်းသင်္ခါလုပ်နေတယ်ဖြစ်ခါရာလည်းသင်္ခါလုပ်ဘုရားပူဇော်နေဥက္ကမဓမ္မာပူဇော်နေဆိုတော့လည်းပြသွားတာကဘာပြဥပဒ္ဒါဥပဒ္ဒါသင်္ခါလုပ်ကဘာလုပ်ဟာဒါလည်းသင်္ခါဟုတ်မို့ဗျာအလေးတုံးကမပေးကြနေတယ်အလေးတုံးကမပေးကြနေတော့ဘုန်းကြီးတရားဓမ္မတွေရှင်းရအောင်ရှင်းပါဆိုတော့ဩတရားလို့ဆိုတော့ကြင်ရမှာဥစ္စာတော့မကြင်မိဘူးလို့မဆော်ရဘူးလဲဒါဖြင့်ကြင်လို့လုံးလုံးလုံးနေတော့ဥစ္စာပူဇော်မိလို့လုံးနေလို့တော့မဖြစ်ဘူးပူဇော်မိလည်းရံတရားကြင်လို့လည်းရံဥပဒနာပူဇော်မိနဲ့ပฏิပတ်တိနဲ့မကွာဘူးပฏิပတ်တိဆိုပฏิပတ်ဆိုတာကအရှင်းမှန်။ဣမာဝဓမ္မာမှုဓမ္မပฏิပတ်။ဟုတ်။သူကဓမ္မအစဉ်တည်းသူကဓမ္မပฏิပတ်။တရားကိုပြန်လာမှအလုပ်ကိုမရရတာ။ဟုတ်။အဲဒီကိစ္စကတော့ရုံးမှာပေါ်မှာမင်းတို့ဒီပฏิပတ်ကြီးလုပ်ပါ။ကျင့်စာလုပ်ပါ။ဒါလို့ကြည့်ရတော့ဓမ္မာမှုဆိုတာဒီတရားနဲ့ဆက်ရအောင်ဒီကကျင့်။
ဒီရကဖြစ်တဲ့ကြောင့်ဒီရဖြစ်တဲ့ဒီပုဂ္ဂိုလ်ဒီရကဖြစ်ကြောင့်ဒီရမုန်းကြရကြောင့်မုန်းကြရသိဖို့ပဲဆိုတော့သူနဲ့လျော်အောင်ကြည့်တယ်ဘယ်ဥပါဒ်ရှင်းတယ်ဒါကဘုရားရေဓမ္မတွေမှာခုအော်ဘယ်ဒီကြောင့်အပယ်လေးပါးကပြည့်ပြီကိလေသာကုန်ခန်းတော့သတ္တဝါစကားတို့မပြောင်းလဲနိုင်ပါလိမ့်မတော့လို့သိစိတ်ကမဲလို့ရှင်းဖြင့်သမထလုံးနေလို့ဝိပဿနာမဟုတ်လို့မဆိုတော့ဘူး။ဟုတ်ပါပါ။ရှင်းလား။သမထမဟုတ်တဲ့အတွက်ဥပဒနာလုံးမယ်။ဥပဒနာကလုံးလိုက်မယ်ဆိုလို့ရှိရင်ဆိုရင်ဥပဒိတာပြီးဖို့လို့ပေါ့ဗျာ။ရှင်းမလား။ဒါကြီးကကကြားဖြတ်ပြီးတဲ့ကာလသမားတို့ဘုဒ္ဓကနဲ့လွဲနေတာလေးကျင်သေးရင်ညပဲလို့ဥပမှတ်လိုက်စမ်း။ဟုတ်ပါပါ။နော်။ဒါကြတဲ့ဒီနေ့ဒုက္ခဒေသကြီးသရုပ်ခါချက်ကိုဟောမယ်လို့ပြောတာ။သရုပ်ခါချက်ကိုဟောတယ်သရုပ်ခါချက်ကိုတမန်ကြီးကပฏิပတ်တိနဲ့ခင်ဗျားတို့ကြည့်ပေးလို့ရှင်သစ္စာညာမဖြစ်ဘူးလားပြန်ပါသစ္စာညာပြောလို့ရှင်ကိစ္စညာနောက်ကလဲရမှာကိစ္စညာလိုက်ပြီးလို့ရှင်ဆိုရင်ကတ္တညာဆိုတော့ကိုယ်ဆုံးဒီစံတန်းကြွားမှာမဟုတ်ဘူးဒါသစ္စာညာရှိသော်ပြပါမယ်ဝိပရိနာမထောသူဆိုတာဝိပရိနာမထောရှိတယ်ဆရာတို့ပြောနေတယ်ရှင်းအောက်ပြန်ပြေးရှင်းနေတယ်။အောက်ပြန်ပြေးရှင်းနေကြတဲ့ဃာရမတို့ခန္ဓာ၅ပါးပါဖြင့်အောက်ပြန်ပြေးရှင်း။ဒါဒီပရိသေဘောရုံးလို့မေးလို့ရှိရင်ဖြင့်ဃာရမတို့သူ့ပင်ကိုယ်သဘောသဘောကြ။ဟုတ်။ပရိသေဝင်တာရုံးပရိသေဝင်တာရုံးသူ့ပင်ကိုယ်သဘောပဲလားလို့မေးလို့ရှိရင်ဖြင့်ဘုရင်ကသူ့ပင်တာရမှုပင်ကိုယ်သဘောလက်ပင်ကိုယ်သဘောနော်ဟုတ်ကဲ့ဒေသီရမှာတော့ဘာပြရတယ်သူဟုတ်ကဲ့ဒေသီကြီးပြအော်ဟုတ်ကဲ့ဒေသီတော့ဘာဖြစ်လဲသူကမှန်မှန်ကန်ကန်ပြပါလိမ့်မတော့လို့ဆိုလို့ရှိရင်ချင်းဒီလိုမှမာဇီကာကဇရာဝနဲ့မရဏိနာဆိုဒုရပရိနာမေတ္တပါဥပရိနာမတော်ဒီဇရာဝမရဏိနာဆိုဒုရပရိနာမေတ္တပါလို့ပြောထားတဲ့ဇရာဝဆိုဆင်းရဲအုံမင်းတရားနိစ္စတော့ကြောင့်မရမေနာဆိုတည်ကြည်တည်ဆောင်ဆက်ရှိတဲ့တရားပါပါပဲကြောင့်ကဘုပ္ပိနာဟာတော့သင်္ကေတဘောကိုစွန့်ရင်းပြီးဟောတိရှိသူယူလာတဲ့ခန္ဓာငါးပါးဟာဓရမတို့အမေဝန်းတော့ပြိတိနေလိုက်ခန္ဓာငါးပါးကြက်ဆိုဓမ္မပြေပြောကြအောင်ပါကြီးဥပါဒါမဖြစ်ဘူးလားဘာလဲဖြစ်တယ်ဆိုတော့ခန္ဓာငါးပါးရှင်းမလားအဲဒီကြောင့်ရောခန္ဓာငါးပါးဖြစ်။ကံကြီးမေဝန်းကလေးရောက်လာတဲ့ချို့ကံပစ္စရလေးရောက်တယ်လို့ဆိုကြပါသေးတော့။အဲဒီကံပစ္စရလေးရောက်တဲ့အချိန်မှာသူဘာလို့ဆောင်းလာကြုံမေးဖို့မလိုဘူးလား။လိုပါ့။လဲတော့ဒကာရမကြီးကမှတ်လိုက်တာပေါ့။ဩသူဇာနာမရဏယူဆောင်းလာတယ်လို့မှတ်။ခန္ဓာငါးပါးဒီဘာလို့ယူဆောင်းပြီးဒီကာလပြိတ္တိနေပါလိမ့်မယ်။အဲဒါကြောင့်ဘဝရဆဥပရိင္ဃမတော်ဒီဇရာမရမေနသာဒီရပရိင္ဃမေတ္တာဇရာမရဏကြီးဆောင်းလာတယ်ကွာတဲ့ဇရာကြီးဆောင်းလာတယ်ဆိုတော့ဇရာကဒီတရားတစ်ခုကိုနှိမ့်ချက်ပါပဲမရဏကပြောင်းလို့မှာပဲရှင်းလားဇရာကပါလဲမနှိမ့်ချက်မရဏကပါလဲပြောင်းလို့မှာဆိုတော့ဒီဇရာကအော်ဘာလို့ဖြစ်လို့သူပြက်ရှာပါလိမ့်မတော့လို့မေးဖို့လိုတယ်ဘာလို့သူလာတဲ့ဇရာသူလာရင်မရဏဆက်လို့ပြက်ရင်းနေတယ်ဟုတ်ပါဘူး။ဒါကြောင့်ဓမ္မတွေကဒါပရမဖြစ်နေပါလေဗျာ။လောကီဥမာနဲ့ရှင်းပါအောင်လို့ဓမ္မတွေကဘုန်းကြီးတောင်းပါအောင်ပြောဝတ္တရားရှိတဲ့အတွက်အဲ့ဒါမဆောင်ဘဲနဲ့ဥမာပြလိုက်ပါမယ်။ဥမာပြလိုက်တော့အမှန်တန်ရှင်းပါတယ်။မုန်းနေရဆိုတာအလုံးပဲသိကြတာဗျာ။မုန်းနေဆိုတာတောင်းဖို့ဘူးပဲဆိုတော့သိကြတာပဲ။ပြောလိုက်တဲ့အခါကျတော့ရှင်း။ဒါကမှလည်းမြေရေကဆက်ကြရတဲ့အတွက်မြေဟောင်းပြီးသူ့စိတ်မှာမပါဘူးလို့ငင်းကြမလို့လို့လို့ဝမ်းလို့ပဲလားဘာလို့မြေရေမြေရေဆက်ကြရတဲ့မြေဟောင်းရပ်ပြီးတက်ခဲ့ရတယ်ဘာမှမလုပ်ဘူးကြည့်ရပြီးတက်ခဲ့ရငောင်းရပြီးဒီကရတက်ခဲ့ရတယ်ဆိုတော့ဒီလိုခန္ဓာကိုယ်ဟာလဲသုံးနေပြီပဲအမြေဟောင်းကဆက်ကြရကဇာမင်းကရပ်ပြီးခဲ့ရင်းမြလားဘယ်ကြီးပါရရလားဆက်ကြည့်ဒီဘက်ခန္ဓာကလည်းဒါရွက်ပြီးလာခဲ့တာပဲဘုဘောက်တယ်လို့ပဲနမခန္ဓာလေးပါတော့ဘယ်လိုဒီလဲတဲ့ဒီဟာရွက်ပြီးဒီကာလတက်ပြီးဒီကာလလာခဲ့တော့အော
တဲ့ခိုးစင်မှာလာလို့မင်းနေဖို့ဥစ္စာလိုသေးလို့ပါအဘယ်လည်းနဲ့သက်ထွက်မှာတုံးလို့ဒီယုဒနာကြီးညစ်ရှိမှာတုံးလို့မဲလို့ရှင်းချင်းဒီလိုလည်းလက်နဲ့နဲ့သူသက်ထွက်ရမှာမဆိုးတော့ဘူးလားဘာသာလဲဘယ်နည်းသက်ထွက်မှာဒီလိုလည်းလက်နဲ့နဲ့သူသက်ထွက်မှာဆိုတော့အော်စစ်တို့ဒီကားလို့ဆိုတော့ရှင်းလူကြီးရပါလေဆိုတော့ဇရမရငါကောင်းတော့လိုက်ချက်ဦးမယ်ဆိုတော့ဒီကံပါနာဂိယပါလေရှင်ကဇေနာဝေကံပါဟုတ်လားဇေနာဂိယပါလေရှင်ကဇေနာဝေကံယူဆောင်ပြီးကြလာတက်လာရဲဆရုပ်ဆိုင်မြင့်နေလို့လို့လားဘုရားအဲ့ဒါကြောင့်မသိသေးတဲ့ပုဂ္ဂိုလ်တော့မှာဖြင့်အော်လူဖြစ်ရတာဒီကားလို့ရှင်လူကောင်းကကောင်းဖြစ်ရတော်သေးရဲ့အဲ့ဒါကတုတ်တန်နည်းဟောတာသစ္စာနာဟောလိုက်တဲ့အခါကျလို့ရှင်ပြီခန္ဓာငါးကဒုက္ခရောက်ဖို့ဖြစ်လာဗြဟ္မရာဉာဏ်ကြောင့်သက်ဖြစ်မှာဖြစ်ပေါ်ပေါက်လာ။သင်္ခါရကသက်ဖြစ်အောင်အသက်ဖြစ်ရဲ့ဆူတောင်းတာ။ဆူတောင်းတဲ့အတွက်ဗြဟ္မရဏကလည်းသူကကြည့်တဲ့လူစုခုခမောင်းတဲ့လူစုမပါပါနဲ့ဆိုတော့မရပါဘူး။မရတော့အော်ဒီဥစ္စာကသစ္စာသိလို့ခေါ်တယ်။ဝိပရိနာမထကိုယူဆောင်တာဝိပရိနာမထဖြစ်အောင်ဗြဟ္မရဏကိုယူဆောင်တာလို့ခန္ဓာငါးပါးဝိပရိနာမကိုဖြစ်ရချင်။ဘောကြအနာငါးပါးဝိရငါမဖောက်ပြန်ပြည့်စည်ရတာဒီဒီပုဂ္ဂိုလ်ကြည့်ရံလို့ရှိရင်လည်းတခြားအရင်ရုပ်တွေအရင်နာနေပြောက်ပြီးနောက်ရောက်နောက်နာနဲ့တခြားတဲ့ပုဂ္ဂိုလ်ကြည့်ရံနောက်ရောက်နောက်နာနဲ့ဥပဒနာဉာဏ်နဲ့မဟုတ်ဘူးအကျဉ်းကြည့်တာနဲ့ပဲနောက်ရောက်နောက်နာမထင်ရှားဘူးလားဒီလိုပဲနဲ့ဖြစ်ကြုံဘယ်နဲ့ဖြစ်ကြုံအရင်သားရည်နဲ့ကဘယ်နဲ့ငယ်နေပါလိမ့်မလို့ဘောဒီလိုဒီလိုပဲပါဖြစ်သွားလို့ညာဖြစ်သွားလို့ဆိုတာခင်ဗျားတို့သူ့ရည်ကမပေးရဘူးလားပြရပါအဲ့ဒါဒီဘာသာရေးစဉ်းစားမသေးကြဘူးလားအဲ့ဒါကသမှုရိသစ္စာနဲ့ဖောက်ပြန်ပါရမတ္တသစ္စာနဲ့ကြည့်တော့အချိန်မရွေးပါရှင်းလားဘုရားကငံတော့ဝင်ကြည့်လိုက်တဲ့အခါကျတော့အချိန်မရွေးပရိဒံရောင်းတဲ့ဝိသုနာမကံတွေ့ရတယ်ယူသကံတွေ့ရတယ်ဆိုတာခင်ဗျားတို့လက်သက်ပေါ်ပြီဘုရားပေါ်တော့ဆရာမရမတ်ကျန်ခြင်းနဲ့သက်သက်သွားတယ်ဆိုတော့ဒီကံငါးပါးဒီခင်ဗျားတို့ရဲ့စဉ်းစားကြည့်ပါတော့ဥပရိနာမတ္တသဘောဖောက်ပြန်ပြည့်စည်တဲ့သဘောဟာအင်းသူ့ဟာသူဖောက်ပြန်တာအလိုလိုဖောက်ပြန်တာဖောက်ပြန်တဲ့သဘောနဲ့ကိုယ်ကတွဲလာတာလားဆိုမြင်လိုက်ဖောက်ပြန်တဲ့သဘောတွဲလာစဉ်းစားကြရတယ်ခင်ဗျားတို့ခန္ဓာကိုယ်ကြီးကဘာနဲ့ပြည့်ပြီးခါလာမျိုးခွာလာတော့ဖောက်ပြန်တဲ့သဘောတွဲလာဖောက်ပြန်တဲ့သဘောကလည်းငါးကြီးလာတာကစဉ်းလာတာလားဆိုတော့ဒါမေးပါဦးသူလာဘာသာဖြင့်ခံပါရတဲ့ပုဂ္ဂိုလ်ဖြင့်ဒါပါမှရှိတယ်ရှင်းမလားခံရတဲ့ပုဂ္ဂိုလ်သရမရဏမယူခဲ့နဲ့ဇေယမရဏမပါရခံပါရဖြစ်ခြင်းနဲ့ဘုသူပြေရမလားဒီသူတော့မပြေပါဘူးဘုရားရှင်တို့ပြေပါ့မမပြေနိုင်ဘူးဆိုတာဒီကားလို့ဆိုလို့ရှိရင်ဘုရားကြီးရိမ့်မိရောပေါ့ဗျာသရမရဏဆိုတာခွန်ကြီးကဖြစ်ရှိတဲ့တရားကိုသဘောခေါ်ပြောတာအသားရဲကလောက်ဖြစ်တယ်။သူတို့ကြတာ။ဟုတ်။ရှင်းမလား။ဆရာမရမဆိုတော့ခင်ဗျားတို့ပြညာခွဲပြီးတော့ဟောင်း။ခန္ဓာငါးပါးကနှိပ်စက်ခန္ဓာမဇရာမရဏကဖြစ်စီသမားလို့ဆိုတာပြညာပြန်ပြောတာပါတဲ့။ရှင်းခဲ့အသားရဲကလောက်ဖြစ်တာ။ဟုတ်။ရှင်းလို့လား။အသားရဲကလောက်ဖြစ်တာဆိုတော့ဖြင့်အာဒီသားနဲ့ဒီလောင်းနဲ့ဒီကားလို့ဆိုလို့ရှိရင်ဖြင့်မကွေမကွာပဲနဲ့ပဲဖြစ်စီဖို့ပဲ။မသိနိုင်လားသိပါပြီအဲ့တော့ခန္ဓာငါးပါးကိုခရကဇာဝမရဏနာဆိုဒိဋ္ဌိဝိရိဏမေသဘာဇာဝမဏိဇာနာရိကအပိနာတို့ကလည်းလာရလို့ရမရဏရမမရဏနာရိကဆိုပြည့်ညက်တင်ဟောသင်္ခေတသူကပြီးသန့်လားဒီထဲမှာပါနေတာလားလားတွေ့လားဒီမှာပါလားအားရသိကြလားဒါကြောင့်ရတဲ့ခန္ဓာငါးပါးအကောင်းရအဆိုးရဝေဖန်လိုက်တာကိုယ်အဆိုးရဟုတ်ကဲ့ခန္ဓာငါးပါးဒီဝိပရိနာမသဘောတည်းကြီးကိုသူကိုယ်ရင်းယူဆောင်တာတော့ကြောင့်ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတဲ့ဥစ္စာမကြိုက်သေးဘူးလားခိုက်ပါဘူးအဲ့ဒါဒီသစ္စာတရားကိုနာရမှသာပြန်ဘုဒ္ဓဘုရားကြီးတို့သိက္ခာပြီးမှဆိုတာတော့ခင်ဗျားတို့ယုံမျိုးဟုတ်ပြီယုံပါဘူးဟုတ်ကဲ့အတန်းသားကိုသင်တကွာအလုံးစုံသူ့မှာသူရတဲ့ပုဂ္ဂိုလ်ပေါင်းဘယ်ပုဂ္ဂိုလ်ဘုံကြီးတဲ့တကိုးကြီးတဲ့ဆွေများဆိုတဲ့သရမရဏဒီဆောင်လာတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့တဲ့ကြောင့်ဘုံတို့တွေဟာအကုန်ဆုံးရှုံးမှားကြီးပဲ။ဟုတ်။ဘယ်နဲ့ဆိုကြ။ဟုတ်ဆုံးမှားဆုံးရှုံးမှား။ဆ
ဆုံးရှုံးစရာကိုဘယ်ထဲမှာဆုံးရှုံးစရာဆိုတဲ့ဥစ္စာဘယ်ထဲမှာပါလာတာတော့မေးတော့ကိုယူလာတဲ့ခန္ဓာ၅ပါးကိုစုတောင်းထားတဲ့ခန္ဓာ၅ပါးကိုနှက်တဲ့ခန္ဓာ၅ပါးတော့မှာကိုပါမယ်တရားတော်ကလာဖဲတာလားသူ့အပ်ကိုအပြည့်စုံပြက်လာတာလားသူ့အပ်ကိုပြည့်စုံပြက်တာတပည့်ကတပည့်ဒီကောင်မျိုးသိရတော့အော်ဒီကံကအပြင်ဆင်းရဲတာအပန့်ပဲဝိရဏခံလိုက်ကြည့်ကြံဆင်းရဲတာမှာဉာဏ်ခန္ဓာ၄ပါးရနာပါးကလေးဝက်ကြည့်တာပေါ့ဗျာပြလိုက်ကြဆင်းရဲတာအမှန်မှတော့ဘာဖြစ်သေးလဲဆင်းရဲတာမှန်ပါဘူးကျက်ကဘာဖြစ်သေးလဲဆင်းရဲတာမှန်တာဖြစ်ဖြစ်တယ်ဆိုတော့ဤကံဆုံးလိုက်လည်းမချနိုင်ဘူးလားကောင်းပြီဒါနဲ့ဆင်းရဲတာမှန်ဤကံရှိပြီးဒီကံလာနေတော့ကြောင့်ဘဝသူကြီးခံဗာရာဝေပင်ဆက်ခံတာဒီကံတော်ကြီးကလွဲနေရတာငါအောင်အောင်လေးဖြစ်ပြီးခလာခန္ဓာဆုံးမဆုံးမလဆုံးဘယ်လိုကြံဒီကိုယ်တော်ကြီးတွေဒီခန္ဓာကြီးတွေကိုစွန့်ကျင်တဲ့စိတ်ပေါ်ပါလိမ့်မလို့လို့ဆိုလို့ရှိရင်ဒီကံဝိပရိနာမတွေကထောက်ပြန်ကြည့်ရှိပြီးတတ်မဲ့ဖြတ်မဲ့တရားနဲ့အပြည့်အစုံကြွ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 ပြီးကြလားမလားဟုတ်ပါဘူးတော့ဉာဏ်ဉာဏ်ဉာဏ်ရရတဲ့ပုဂ္ဂိုလ်ကဉာဏ်ရစွာခံရရလေရမှာပဲဥပဒနာငါးနေပြီးကြလာလို့တိစ္ဆာဉာဏ်ကိုလည်းကူးတဲ့သိချင်ရမရဘူးလားဥပဒနာဉာဏ်ရှိစွာလောကီတိစ္ဆာဉာဏ်နဲ့ကူးကြလို့ဆိုအော်ပြုပြလို့မှပြတ်တာမဟုတ်ပါလားပြုလို့တာကနဲ့ကူးပြတ်တာပါလားအစရှိရင်တရားဓမ္မတွေကောင်းကောင်းကြီးဆုံးရကြမစနိုင်ဘူးစနိုင်ရင်သစ္စာဉာဏ်စနိုင်ရင်ကောင်းကောင်းမလုပ်သစ္စာပြီးတဲ့ဉာဏ်ဝိပရိနာမလက္ခဏာသူချင်းအပြည့်စုံပါတော့ကွာဒါကြောင့်ဒီဒုက္ခရောက်ရောက်သွားတာ။ဒီစိဉ္ဇဒုက္ခနဲ့ကျဉ်းကျုံသွားရဘူး။အဲဒီကျဉ်းကျုံသွားတာကိုမြင်တိုင်းမြင်တိုင်းဒါမြင်တဲ့ဉာဏ်ကိုခင်ဗျားတို့ကပညာခေါ်ကြတယ်။သစ္စာ။လောကရ။ကောင်းသစ္စာတော့သိပါရဲ့ဗျာ။သစ္စာကသစ္စာဉာဏ်လေးတစ်ခုတက်ပြပါအောင်။ဒါဒုက္ခသစ္စာလို့သိရင်သစ္စာဉာဏ်။လောကရ။ဒီကောင်ကသရမဏမဖြစ်လို့အသက်ဖက်တယ်လို့သိလို့ရှိရင်တက်တယ်ဉာဏ်ရပါဘာဒုက္ခသစ္စာရောသိနေပါဆိုကြဒုက္ခသစ္စာဒီကောင်ကသူခဏကဒီနေမဲ့တရားမဟုတ်ဘူးခဏဒီဒီခဏတော့ပြည့်စုံပြီးဒီကရတော့ကိစ္စပဲဘာကြောင့်လဲသရမဏေကယူလာတယ်ဝေဒနာလေးယူတာပညာလေးကယူပခဏရောယူလာတာသူရင်းနဲ့ပဲငါအောက်တင်ပဲပျောက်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 ပြီးဒီကရတော့မြင်လိုက်လို့ရှင်းရှင်းတဲ့ခဏကဝိပရိနာမကိစ္စရယ်မမြင်ဘူးလားမြင်ပါဘူးဝိပရိနာမထောက်သွားတယ်ဝိရိယနာမတော့ကောင်းနေတော့ဒီညာသစ္စာသိတဲ့ညာလားဟုတ်လားအောက်ရံတဲ့သိရင်ကိစ္စကိုသိတဲ့ညာလားလို့မေးလို့ရှိရင်ဘယ်နဲ့ပြောလဲကိစ္စကဒါကကိစ္စဉာဏ်ပြီးတော့ကိုမရဘူးဆိုတာကတ္တဉာဏ်ဆိုတဲ့ဥစ္စာမရတာဟုတ်လားဒါကကိစ္စဉာဏ်ရောက်ကြတဲ့ကျွတ်တည်းသစ္စာဉာဏ်ဆိုတာကသင်္ကုဒုက္ခသစ္စာဒါတော့ပြရကိစ္စဉာဏ်ကဒီကောင်ကပါတာကနှိစ္စဖြစ်ရှိတာကိုမသိရဘူးလားသိရပါဒီရကဘာညာဆိုရမလဲကိစ္စကိစ္စဉာဏ်ဖြစ်ပြီးဒီကရနေတာကိစ္စဉာဏ်ပိုင်ရင်တတဉာဏ်ဖြစ်ရမယ်မင်းရောက်တော့ယူရတတဉာဏ်ဆိုတာမဉာဏ်ကိုဆိုတာဟုတ်ကျန်တာတော့ကောင်းပြီဒါဖြင့်ခင်ဗျားတို့ကယနေ့မှဟောနေတယ်ဟောတဲ့ဒုက္ခဒုက္ခလို့ဟောတော့ကိစ္စဉာဏ်ဟုတ်တပည့်ကဒီထဲမှာဝိပရိနာမလက္ခဏာလေးတွေဗရာမရဏဗံကျင်းနဲ့အကုန်ပြည့်စုံရမှာလေဆိုပြီးခင်ဗျားတို့ကကျုပ်ကျုပ်ဒီကနာကိုစစ်ကြည့်ပြလိုက်ဆံနော်စစ်ကြည့်ပြီးတော့ရုံပေါင်းလေးတွေကလည်းထုံကြီးကျူပဲဆက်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 နဲ့ပြစ်ပြီးသွားနန္ဒမာလေးတွေကလည်းအောင်ကြောတိုက်တုံးပေါ်ပြီးပြစ်ပြီးသွားပြစ်ပြီးတော့အင်းမရူးကြံပြစ်ပါလေမလို့ဆိုသူယူလာတဲ့ဆရာသူယူလာတဲ့မရဏရောက်ပြရချာပြရချာတယ်မဆုံးနိုင်ဘူးဆုံးတော့ဒါရင်ငါဆက်ပြီးကြတာဆိုတော့အလိုလိုပြည့်ဆိုတဲ့ဒိဋ္ဌိကိုလာပြီးမလာဘူးသရမဏေတွေသိရှိမှုကြောင့်ပြည့်စုံမှုကြောင့်အဲဒါတရိစ္ဆာန်မှုကြောင့်ပြည့်စုံမှုကြောင့်တော့အဲ့ဒါလက်တယ်ဆန်းတဲ့ကွာပြည့်စုံခံရတဲ့တရားပါလက်တယ်လည်းမြင်ရတယ်ခံရတဲ့ဓမ္မလည်းရှိတဲ့ဉာဏ်နဲ့ရှင်းတယ်ဆိုတော့လက်တယ်ရောခံရတဲ့ဓမ္မရောတစ်ခုလုံးရှင်းတော့လက်တယ်နဲ့ဓမ္မကလည်းအတူတူလာတော့ရှင်းနေတော့ဘာကြောက်ကြပါလားလက်တယ်လည်းဒီခန္ဓာတွေကဖြစ်တယ်မဆုံးနိုင်ဘူးလားဒါကခံရတာလည်းဒီခန္ဓာကခံရတာဒီခန္ဓာတွေကလက်တယ်နဲ့ဒီခန္ဓာကြီးရဲ့အသက်ဖွဲ့ရတယ်မဆုံးနိုင်ဘူးလားဒါကြောင့်ဒိဋ္ဌိသည်ဝိပရိနာမ
ဒီနာဒသံဃာတော်သံတပတ်တော်ဝိပရိနာမ6ဆိုတဲ့ဖောက်ပြန်တဲ့သဘောဟာအလိုလိုဖောက်ပြန်တဲ့သဘောရောက်သေးရဲ့ရောက်သူအောင်ရောက်သေးရဲ့ဗာမရမတို့ကြောင့်ဖောက်ပြန်ပြည့်စည်ရတယ်ဆိုတာအာရုံတရားဓမ္မတွေရှင်းဖို့ပဲမဟုတ်လားအဝေဒနာသုံးနဲ့ရှိလေဒါနဲ့ရှိပညာသုံးနဲ့ရှိပေါ့ဒါနဲ့ရှိဉာဏ်နဲ့ရှိကာယဉ္စဝေဒနာဆိုတော့ရုပ်ရှိရင်ရောဒါနဲ့ရှိပဲလို့ရှိရင်ဒီကိစ္စဉာဏ်နဲ့ရှိပေးနေလို့ရှိရင်ဖြင့်အာရုံတရားဓမ္မတွေမင်းကနာကြီးကဘုရားနာမကိစ္စမှာတပါးအောက်ပြန်ပြည့်စည်ခြင်းကိစ္စမှာတပါးဘာကိစ္စရှိသေးသလဲလို့မဲလို့ရှိရင်ဖြင့်ဘာကိစ္စမှာအောက်ပြန်ပြည့်စည်မှုခံပြီးကြလားပြည့်စည်ကြတာပဲပြည့်စည်ခြင်းကိစ္စပဲရှိတယ်ဘာကြောင့်ပြည့်စည်ခြင်းကိစ္စရှိတယ်လို့အများတို့ညာကကြည့်လိုက်တဲ့အခါကျတော့ကြောက်ကြောက်တော့ညာလိုက်ရှင်အလိုလိုကြောက်တာမဟုတ်ဘူးကြောက်အောင်လို့တရားကကြောက်အောင်လို့ကြောက်တာပဲကြောက်တော့တာပဲဆုံးမညာဘူးလားတခါတော့ဆုံးမနာနာရမရရအလေးလေးပြောက်တာရှိရလားမရှိပါဘူးတဲ့အလေးလေးပြောက်သွားတယ်တခုမရှိဘူးပြောက်သွားတယ်ဆိုလို့ရှိရင်ဘုရားလေတဲ့ရတယ်ကောင်းဟုတ်လားတခုခုရတယ်လည်းဆိုတော့လက်တယ်ရချာဘုရားရသမီးရခင်ကဒီခေတ်ကသူ့ကိုပြောက်ပြောက်သွားတယ်ပြောက်သွားတာပဲအသက်ရှိနေတဲ့ဥမာပရိသတ်ပါလို့ကြတော့ထားလိုက်ရင်လည်းအလုံးလေးအသေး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 တော့သူ့ဖွင့်ပြောက်ပြောက်ပါတယ်ကိုပြောက်ပြောက်ပါတော့ပင်လုံးကကြီးကြီးရှိသေးရလားအားလုံးလည်းမရှိတော့ဘူးဒါလည်းဆိုတော့ပြောက်ပြောက်ပါသူ့ပြောက်ပြောက်ကြောင့်သူပြောက်ဒီငါးလိုက်ခန္ဓာကြီးကဘယ်လိုဆိုကြမလဲပြောက်ပြောက်ပါတော့အဲပြေလုံးပြောက်ရင်းရလားသူပြောက်နေပြောက်တာပါဆိုတော့ဩဒုက္ခနာကြီးသူတန်းဒီဖြစ်ခြင်းနဲ့ဖြစ်ခြင်းဓမ္မဖြစ်ခြင်းတို့ဒီကနေ့ဒီလတွေလောက်ပြီးဒီကလာမင်းမျိုးဆွတောင်းကြတာဖြစ်ခြင်းလည်းရှိရင်ဖြင့်ကြောက်တာယူပြီးဒီကလာလာဖို့အကြောင်းအပြင်ကြယူဖြစ်ရလို့ရှိရင်ဒီတည်းရင်းကြောင့်ကြောက်တာယူယူခဲ့ရမယ်ဆိုတဲ့အဓိပ္ပာယ်ယူခဲ့ပါတယ်ဆိုတဲ့အဓိပ္ပာယ်ပါဘူးလားပါပါပါဒါဖြင့်ဘုရားဓမ္မတွေဒီကံကကြီးကိုဘုရားစုစုစွန့်ကြံတာဘယ်သဘောတုံးဆိုတော့ဒီကိစ္စကိုကျန်နိလောဘရေကိစ္စမြန်ပါတယ်ဒါကတော့ဘာကိစ္စရှိတဲ့ခန္ဓာ၅ပါးထဲမှာအောက်ပြန်ခြင်းကိစ္စရှိဘာကိစ္စရှိရလဲအောက်ပြန်ခြင်းဘုရားကြောင့်အောက်ပြန်တာပါလေဆရာမဆရာမရမကြောင့်အောက်ပြန်ပြည့်စုံသွားတယ်ဆိုတော့ဒါကတော့မသေးကြဘူးလားအဲ့ဒါကယခုတော့ပြောတရားခင်ဗျားတို့အလုတ်ခံကြည့်လို့သူကသေချာပြောသူကဓမ္မကိုဒီကနိပတိပတိကလိုက်သေးမလိုက်ကြဘူးလားလိုက်ပါလားလိုက်ကြလို့ရှိရင်ဖြင့်ဒုစရသည်ဆရာရလည်းဟောတယ်ဆရာကလည်းမဟုတ်တာဟောလို့မရှိဘူးဒုစရကအကြည့်မှန်လို့ရှိရင်ဖြင့်သူ့ပင်ကိုယ်တော်တွေ့ရမယ်မတွေ့ရဘူးတွေ့ရမှာဆရာငရငလည်းရှင်းမဲ့ဒါလေးတွေတွေ့ရမယ်ဆိုတော့မြင်လို့ရသေးလားအဲ့ဒီလိုတော့ခင်ဗျားတို့ကြည့်လိုက်တော့မယုံရင်ခင်ဗျားတို့ဟောသမင်းစားကြတဲ့စိတ်ကြီးပေါ်လာပထမဒီကနေ့စားကြတဲ့စိတ်ကြီးပေါ်လာသက်စွာရေးဆိုပြီးနောက်ကနောက်ကလေးကျတော့ဒီဒီဘဟင်းနဲ့ဆက်ကျင်တဲ့စိတ်ပေါ့ဘူးနောက်ကလေးကျတော့ဟိုဘဟင်းနဲ့ဆက်ကျင်တဲ့စိတ်ပေါ့ဘူးဘောရတော့အရင်စိတ်ကလေးတွေရောက်ပါလေနဲ့မဟုတ်ရှင်ဘယ်လိုကြည့်ရပျက်ပျက်ပါအလေးလိုပျက်တာအလေးလိုပျက်တာမပျောက်ပါဘူးဘုရားနာမပါဘုရားပါဘုရားသူ့ဇာတ်နဲ့သူ့သူ့မရဏနဲ့သူ့ရှင်းလားဒီကရဏသေမရဏနဲ့နှိပ်စက်ဆိုင်တော့ပရမဆောင်ရဲ့စိတ်လေးဒါရှင်ဆုံးမတတ်နဲ့ပဲပါပြရပြောပါဒုတိယဆောင်ရဲ့စိတ်ကတော့ဒါရှင်ဆုံးမတတ်နဲ့ပြတ်တတိယဆောင်ရဲ့မတတ်စိတ်ရောအဲ့ဒီပြောက်တာလေးကိုခင်ဗျားတို့ပြောက်တယ်သိပြောက်တာပြောက်တာကတော့ခန္ဓာကိုယ်ထဲမှာသူပေါ်တဲ့နေရာမှာပြောက်ပြောက်တာကိုဒီကသိတယ်လိုက်သဘောကျပြောက်တာလေးခင်ဗျားတို့ပြောက်ပြီလို့သိပြီရောက်ကလေးလေးတော့ကြောက်တာတွေကားလို့ဆိုရင်ဘာလဲဆိုလို့ရှိရင်ဖြင့်ဩဇာမရဏတံပြင်းနဲ့အသက်ထွက်သွားပြီလို့ခမရရပြီးတော့ကြောက်တာကကိစ္စဒါကညာသဘောကျကြောက်တာကဒုက္ခိစ္စလေကွာပြီးတာကညာဒါဖြင့်ဒီကကိစ္စဒီကညာပြန်မလားကြောက်တာကဘာလဲကိစ္စညီပြီးတာကညာကိစ္စညာမနိုင်နေဘောမလိုက်ပေါ်ပြန်ပြီးတော့ကလေးတွေသာဖတ်တယ်လေခင်ဗျားတို့ကလည်းဥပဒနာနေရာကျတော့ဂါကြီးကလည်းကြားရတယ်ဆိုတော့ပေါ်လာပေါ်ပါလေရောက်ကြတာပါလားပြီးတာပြီးတာကပ
ောင်းလိုက်တော့အေးဘုမစာတက်တယ်ခင်ဗျားတို့နေကြလာသုံးပါပဲကျိုးပြီးလို့ဆိုတော့ကိစ္စဉာဏ်ဆိုတာဓမ္မတွေစာလို့ကုန်းဒီလိုရောပြောနေဘုရားဘယ်လိုမှမသိဘူးကျန်မှာမကျန်တော့ဘူးဒီကကိစ္စဉာဏ်ဆိုတာကိစ္စဉာဏ်နဲ့ကိုတွဲနေဘုရားဒီမှာတော့ကိစ္စဉာဏ်နဲ့တွဲနေတဲ့အချက်ကအဲ့တော့ဒီကိစ္စနဲ့ငံနေကြရတာကဟုတ်ပြန်တဲ့စဉ်းကိစ္စကယုဒ္ဓမာတို့နန္ဒမာတို့ကိစ္စပြည်ရမှာကညာဟုတ်ပါဘူးဒါနဲ့သူကကိစ္စသူကပါညာဒါကိုပေါင်းလိုက်တယ်ကိစ္စညာခင်ဗျားတို့ရသွားတယ်ကိစ္စညာရသွားတဲ့အခါကျတော့အော်ကိစ္စညာရတယ်ဆိုရင်တဲ့ကိစ္စညာကိစ္စညာကတ္တညာနမညာဘုန်းနာကောင်းနေရတာညာကိစ္စညာဆုံးနေခင်ဗျားတို့ဉာဏ်ဉာဏ်ရောက်မှာကတ္တညာဆူတောင်းလို့လားတဲ့ဒီဒုက္ခဒုစရကြီးကိုသိနေချင်ရဒုက္ခလို့ပိုင်းခြားလိုက်တာနဲ့သူကပြတ်ဆက်မတော်ဘူးဟုတ်တယ်ခါကြရခြင်းဒုက္ခချုပ်တဲ့နေနဲ့နေရတာမလားဘူးလားမှန်ပါဘူးနေရတာဉာဏ်ဉာဏ်ကြတော့ငါကိစ္စပြီးလို့ဒါမြင်တာပဲဆိုတော့ဒီဒါကပြုပြီးသားမရှိတာကပြုပြီးသားပေါ့ဒီကနေ့ကဟုတ်လားဘိက္ခာပိပိသားကိုသိတဲ့ညာနဲ့ဆွေးနိုင်မလားဘိက္ခာပိပိသားကနေတာနေတာဆိုတာပိပိသားလို့ဆိုလို့ရှိရင်ဒီလိုကမောက်ချက်လို့ဆိုလို့ဒီလိုကနေတာမောက်ချက်ရဖို့မလည်းဥဒ္ဓါရရနာရီကဒါပဲပြန်ရတာတကယ်မှန်းနဲ့ဒါပဲပြန်ရတာအနာရီကနေရောဒါရောရောတမနဲ့ရှာရောပိပိကညာနဲ့ရှာတာနော်အဲ့တော့ဘိက္ခာကတ္တပိပိသားနောက်ကပြိတာကဒါဆိုဒီကကတ္တဒီကညာဒီလိုကွာမောင်ချက်ကရင်းရတာအဲ့ဒါကလည်းလုံးမလို့တဲ့ပုဂ္ဂိုလ်အတွက်မှာဖြင့်ဘုန်းကြီးကဘုရားတော်ရနဲ့မိဘမဲ့ဖို့ရစေဆိုတော့လောကကမှမရဘူးဘယ်ဘုန်းကြီးကပြောနေရရပါလားရပါဘူးသံဃာလို့ရတဲ့သံဃာတွေဖြစ်နေတော့ဖြစ်တာဟုတ်ပါဘူးဒီတော့ကလည်းကြည့်သွားပါလိမ့်ဆက်လိုက်တဲ့ဆင်မရတာဒီကလည်းလောကခင်ဗျားတို့ကလည်းအလကားလို့ပြောနေတော့ကိုင်းမှာလည်းဟမ်ကိုင်းကသမိုင်းစီကနေသမိုင်းဆက်တော့ဘာမှမလုပ်ဘူးဆိုတော့အဲ့လိုပြောင်းပြောတဲ့စကားနဲ့ကြည့်ကြည့်ရအောင်မဆက်နိုင်ဘူးလားဒါကလောကဘောကသမိုင်းကမချက်ရသေးဘူးဒါကသာတော့ဘာမှမပြောရသေးတာပဲဟုတ်တယ်ရတယ်ကဲရမှန်ပါအဲ့လိုကံခင်ရတဲ့ဒီကတ္တသိစ္ဆာဉာဏ်ကိုကျောင်းပြန်နာမှာပိုင်ရကတ္တညာအလိုလိုကြည့်ဘာကြောက်ဘယ်လိုရင်ဒီကံကတော့ဘုန်းကြီးကြီးကဟောရမှာကကိစ္စညာမဟုတ်ပါဘူး။ကတ္တညာအော်ဒီလိုလို့လို့ရှင်ကတ္တညာကူးမှာပဲကိုလို့ခင်ဗျားတို့သိချင်မှတ်ပြီတော့။ဟုတ်ပါ။ရှင်းပါ။ကောင်းကြပြီ။ကိစ္စညာကိုခင်ဗျားတို့အယဉ်ကြီးပွားပြီးယဉ်ကြီးပြောင်းခွင့်ရည်ခွဲရမှာ။ဟုတ်ဘူးလား။ကိစ္စညာမဟုတ်သေးလို့ရှင်ဖြင့်ကတ္တညာကအလိုလိုလာတဲ့နေ့မှာမရှိဘူး။ကိစ္စညာကိုပိုင်တဲ့ပုဂ္ဂိုလ်ကတ္တညာရတာပဲ။ဒေသညာမပိုင်တဲ့ပုဂ္ဂိုလ်ရောတရားဉာဏ်တော်နည်းနဲ့မှမရနိုင်ဘူးဆိုဖြင့်ခန္ဓာငါးပါးမှာသူကိစ္စရှိတယ်။ဟုတ်ပြန်ပြည့်စုံတဲ့ကိစ္စရှိတယ်။ဟုတ်ပါဘူး။ဒါဒီကဟောတာ။ဟုတ်ပါဘူး။မဟုတ်ပါဘူး။ဟုတ်။အာရုံတွေကလည်းကျင့်တတ်ကြ။ကျင့်တတ်။ဒီတရားကအခုဒီကျမ်းမှာငါတို့ထူးထူးခြားခြားပြောပေးနေတာ။ထူးထူးခြားခြားပြောနေတာဥစ္စာမှာ။ဟုတ်ပါဘူး။ဒါလည်းကောင်းရင်ဥပမာပါကိစ္စရှိတဲ့နေရာမနဲ့ပြောကြ။ဟုတ်ပါဘူး။အဲ့ဒီဟုတ်ပြန်ပြည့်စည်ရင်ကိစ္စကိုဒီကဒီကိစ္စကိုဒီညာနဲ့ခင်ဗျားတို့ဖတ်ပြန်ကြရလေကြည့်ဒီချက်ကမကြည့်ရင်ရပါဘူးရပါဘူးမကြည့်ရင်ခေါင်းကမုန်းတယ်ရေမလို့ပြင်တာဒီဟုတ်လားဒါဒုက္ခအစ်စ်ဖဲလို့ပန်းချတဲ့ပြင်းကြီးရဲ့ကိစ္စဒီလာကမလာတော့ဒါကြောင့်တုံးပါရေးကြည့်ကြည့်ကြည့်တော့ကိစ္စပေါ်ဘူးကိစ္စကြည့်ဖို့ပြေးရေးကြည့်တယ်ဒါကဘာလဲပါရေးကြည့်တယ်ဆိုတာသိပြီလားကိစ္စကိစ္စကြည့်ပေါ့နော်သူ့မှာဒါကိစ္စရှိတယ်ခန္ဓာ၅ပါးအဲဒီဖောက်ပြန်ပြည့်စုံတဲ့ကိစ္စရှိတယ်ရှိတယ်ဒီတော့မျိုးရှိနေတာပဲသူရှိတဲ့အချိန်မှာစိတ္တကသူဖောက်ပြန်ပြည့်စုံပြီးဒီကရာနေတဲ့သူ့ကိစ္စကိုစိတ္တကဒီကနေပြီးဒီကလာညာနဲ့ကြည့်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 ပေးပြီးဒီမှာချင်းဩခန္ဓာ၅ပါးကိစ္စဟာဒါကိစ္စလာလိမ့်မယ်လို့သူမေးမနေကြတော့ဖောက်ပြန်ပြည့်စုံတဲ့ကိစ္စမှာတော့သူဘာကိစ္စမှမရှိဟုတ်ကဲ့ကျန်လားဘာကိစ္စရှိရောဟုတ်ပါဘူးဘာကြောင့်လဲရှင်ကိစ္စလဲရှိတယ်ဆိုတာပြောရမယ်လည်းမပြီးတော့ညာင်းနဲ့ဇမနံဆိုင်ရင်းညလုံးမှိတ်ပြီးရှိပြီးပြေးပါခံရတယ်ဟုတ်တော့ကြာဟုတ်ပြီးပြီ
ဒီပြောလိုက်တဲ့အခါကျတော့ဒီဓမ္မကဓမ္မသဘောပဲပြောမှာပဲဓမ္မကအာရမသဘောတော့မပြောဟုတ်လားဓမ္မသဘောသူဘယ်လိုပြောမှာလဲဖြင့်တော့ဟုတ်ပါဘူးဗျာအဲဟောက်ရံတေစီပြီခဏခဏပြောနေမှာပဲသူကတော့ဒီစကံပြောလို့ဘူးလားသံဃာတော်ကသူဆက်နိုင်ရလားဘုရားကြရရလားဖောက်ပြန်ပြစီတာဘုရားကိုယ်တော်ကြီးကိုသူတို့ဖောက်ပြန်ပြစီတယ်နဲ့ကိုယ်တော်ကြီးဝိညာဉ်ထုတ်ပါလေသဘောကျဘုရားကဘယ်လိုကဘုရားကံကိုယ်တော်ကြီးခင်ဗျားတို့ကတော့အင်းနိုင်လိုက်တာအောင်ကြီးဖြစ်ပါကိုယ်တော်ကြီးခင်ဗျားတို့ဆိုပေါ့ဗျာပြန်မဲ့ဒိဋ္ဌာတော့အောင်ကြီးဖြစ်ပါပေါ့ဟုတ်လားကိုယ်တော်ကြီးအသက်ရှင်ချက်ရှိတယ်သရမရဏကြတော့အရှင်ဖျက်ပဲလို့ငါဆုံးပြီးတယ်ကွာဘုရားဒီပါရနာဟာဒီကိုဒီနော်ကိုရီအမီးစပါစနားရဲ့ဘယ်ကထားဆန်းတာဟုတ်လားအမီးကဆိုတော့ဆားဖို့နားရတန်းစက်တယ်မှာဆိုတော့ချင်းအိတ်ရှင်အားပေးတာဟုတ်ရဲ့အိတ်ရှင်အားပေးတာအိတ်ရှင်အားပေးတာအမီးစပါဆက်ရထားဆန်းရတယ်ဒီစကားကအဲ့ဒီကိုရီကဒုက္ခမာရီအောင်မှာဖိလိုက်ရံကိုအောင်အိသက်တဇရံဗရဏဒိဋ္ဌာနဲ့ကြတော့ကိုရီကတခါလေအင်းမြင်ပြီတော့ပြန်ခံမခံဘူးခါရပါဘာသာကတန်ကျင်းတဲ့ကိုရမေကြီးသက်ထွက်တယ်လို့မှတ်ပါဘုရင်ဆုံးတယ်လို့မှတ်ပါဟုတ်ပါတယ်ဘယ်မကြီးဘုရင်သက်လို့ရတယ်ဘုရင်ကတော့ဆက်လို့ရတယ်ဒီရက်ကဇံမောင်းဆင်ဆက်တယ်လို့မကြည့်နရကြီးဇံကရွတ်တိုက်ပြီးထိုးခိုင်းတယ်မရလေးရင်းများရင်းနဲ့ပြစ်ခိုင်းတယ်နော်မရပါဘူးမရတော့အောင်တယ်လို့ပြောရမှာပဲဒါကြောင့်မိတ်ဆွေမှန်ဆိုတော့ဇရာမရဏကိုသူအဲ့ဒီမှန်ကြတယ်ကိုရမေကြီးကလည်းခါရဲညီရမလာယဉ်ကုန်ကွာဟုတ်လားဝမ်းမေကိုပြောလို့နော်အတဲကဇရာဇရာနဲ့မရဏကအတော်မိတ်ဆက်ပြီမဟုတ်လားအတော်မိတ်ဆက်တော့ဘိုးကိုရမေကြီးဒီကားလို့ဆိုလို့ရှိရင်ဖြင့်ဘေးကံကရံဆက်တဲ့တွေကိုကြော်သွားပြီကလားလာခဲ့ညတော့လဲခန္ဓာအဆုံးပြေဟုတ်လားဟုတ်ဇရာမရဏကခန္ဓာပဲဟုတ်လားသူမိတ်ဆက်ကြတယ်ရောခန္ဓာပဲလို့ဆိုလို့ရှိရင်ဗရမကြီးဒီဗရမဏတန်ကျနဲ့အင်းမြင့်ပင်ပြုနှစ်ခုကြားမှာဝိညာဉ်ချုပ်ပြီးဒီကာလပြိဋိဘံဆံရတယ်ဆိုတာအားလုံးဗရမကြီးကြားဖို့ပါဟုတ်ဘောကြလားဟုတ်အဲ့ဒါကြောင့်သူရှိနေလို့ရှိရင်ဖြင့်အမင်းစပါကိုယ်တော်ကြီးလဲမောက်တယ်ဟုတ်ဗရမဏရှိနေလို့ရှိရင်အဲ့ဒါခမားကဗရမဏရှိနေရှိနေရှိပါကြားကြားနားထောင်နေတော့မအောင်ဘူးပြောစိတ်ကဟုတ်ဟမ်အမှန်လားဘာမှဘယ်တော့မှယူလာတာလည်းမေးတော့ပြိတ္တိနေတဲ့ရှင်ကဆက်ပြီးဗရမဏပါအဲ့ဒီကရေကငါတို့အဆုံးပြေးပြီးထွက်လာကြတယ်ဟုတ်ပါဘူးဘယ်ကြည့်ပါနဲ့ပြိတ္တိရှိတဲ့သူပါလာတာအဲ့ဒါအဆုံးပြေးပြီးထွက်လာတဲ့ပုဂ္ဂိုလ်တွေကဘေးကနေပြီးဒီကာလပြိတ္တိနဲ့တားလို့တားဖို့ဥစ္စာဟုတ်လားရေရာရင်းနဲ့တားလို့တားပြိတ္တိငါ့ဆံနဲ့တားလို့တားဖို့ဗျာရပါမလားတဲ့ပြာပါဘူးလေတော့ပြာပါဘူးကိုကိုရင်ယူလာတယ်ခင်ဗျားတို့သူကဒီဘက်နဲ့ဆိုတော့ဒါကြောင့်ဓမ္မရဘက်နဲ့ခင်ဗျာအောက်ကိုကိုရင်ယူတာကလည်းကိုကျိုးခွင့်ကိုတက်ပြီးကိုလာခဲ့ကိုကျိုးသက်ချက်တယ်နော်မဆယ်နိုင်လားဒီလိုရလာလို့ဆိုရင်ဓမ္မကကျိုးခွင့်နှစ်ခန်းကပါခဲ့ပါပါဘူးလားပါပါဒါတော့ကိုကျိုးခွင့်နဲ့ကိုလာခဲ့တာပဲချက်တော့ပြုမှဒါကြောင့်တနတ်ကမခံပါဘူးဒီလိုရံပါလို့ပါစိတ်တော်နဲ့စိတ်တော်ပဲဒုက္ခရအောင်စိတ်တော်ပဲလောက်ပါရမယ်ဆိုတော့သူကောင်းလူပြရပါလေသူကောင်းမှာပါမှာပါအာစိတ်ကပါဘူးလားအရင်ကတော့ငါတို့ဒီသူကောင်းမှာခင်ဗျားတို့လူပြရပါလေဆိုရင်ဒီဇရာမရဏအနာရကုံမှာယူရသိရမလားခင်ဗျားတို့လူပြရပါလေဆိုရင်နာရကုံမှာနာပြရပါလေဆိုရင်နာပါပါအရင်နာပြရပါလေခင်ဗျားပြရပါလေဆိုတော့နာရကုံမှာခန္ဓာမှန်တယ်လို့ပါပဲဘုရားကျောင်းမှာမလိုက်ရှိရသဘောကျလားဒါကြောင့်ခင်ဗျားတို့ဒါလိုက်လာတာကိုအခုခင်ဗျားကဒိဋ္ဌဉာဏ်နဲ့ပြောလိုက်ရခင်ဗျားတို့အခုနားလေပေါ့ဘူးလိုက်လိုက်ဖြက်လိုက်လိုက်ဖြက်မကြတော့ဖြက်တပည့်တို့မစင်အောင်လားစနေဘူးအဲ့တော့ဒီခန္ဓာကြီးကိုခင်ဗျားတို့ဩဝိပရိနာမကိစ္စရှိတဲ့သဘောတတ္တိဟာဟုတ်ပါရဲ့သူဖောက်ပြန်ပြစီမှာဖောက်ပြန်ပြစီဆိုတော့တရားကြီးကမှဲ့မှဲ့ရတာနေပြီးကြလားပုတ်အဲ့ဒီလိုတော့မဟုတ်သေးဘူးဟုတ်လားဟုတ်ပါသေးသေးလေးပုတ်တော့တခြားကိုပြီးပြီးပြီးရမယ်ရသေးတယ်ဟုတ်သူကအစပြောက်ကိုဖြောက်ပြစ်တာဟုတ်ပါမရဏကရင်းနေလားတခြားကောင်းခင်ဗျားတို့တောင်းပါလို့ခင်ဗျား
ူသေးတယ်တခြားကိုတန်းလို့မရဘူးဆိုတာသဘောကျတယ်ဘယ်ကောင်းဘယ်ကောင်းဘယ်မှာမကောင်းဘယ်ကောင်းကယူလာကြတယ်မိတ်ဇာတိကောင်းကယူလာတယ်ဇာတိဆိုတာကနောက်မှာပေါ်လာတာဟုတ်လားဒီဇာတိပြရမလို့လောက်တဲ့ဆိုလို့ရှိရင်သင်္ခါရသိစေဘုံညာလာမှာပဲကံကလို့ပြောမှာဟုတ်ပါဘူးဒီမှာကားလိုက်တာဒီဒီမှာကံဖြစ်အောင်ဘယ်လိုကျိုးစားကြလို့မလဲခင်ဗျားတို့ကိုယ်တိုင်ကျေးဇူးပါတယ်ခင်ဗျားတို့ကိုယ်တိုင်ကျေးဇူးပါပြီခင်ဗျားတို့ကိုယ်တိုင်ဇာမနာအပြန်ကောင်းစင်ပြီးသူ့ရောညာပါလေဆိုတာပါမှာပါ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 ဆောင်းခင်ဗျားတို့သစ္စာမသိလို့တောင်းပါဘုရားကြီးကနေသစ္စာမသိတာဒါပြန်သစ္စာမသိတဲ့ပုဂ္ဂိုလ်ကယူသေးတယ်လို့သမေချက်ချာပါပါဘုရားသစ္စာကိုဝန်ခံဆက်ကြပါယူသေးတယ်ဘာဖြစ်လို့လဲကိုကျိုးကနေကြလာကြံသေးတယ်။ဆင်းလာ။ဆိုတဲ့နေ့ကကျမ်းမလားလို့မင်းမနှစ်ဖြစ်ကြနော်။ကျမ်းပါဘူး။မကျမ်းပါဘူးမကျမ်းပါဘူးဥက္ကမကျမ်းနေတာတင်လာ။မကျမ်းဘူးအလုတ်သွားကဧကန်။ဆင်းလာ။ပုတ်သွားကကျမ်းနေဆိုရင်အလုတ်သွားကဒီတိုင်းပါ။ဟုတ်ပါဘူး။ဒါတော့ခင်ဗျားတို့ကအလုတ်သွားတဲ့မထင်တော့နှုတ်သွားခကျမ်းကျမ်းပြောပေးတယ်။အလုတ်သွားကခင်ဗျားတို့တောင်းတရဲ့စိတ်သာပါမပါ။ဟုတ်ပါဘူး။ဒါမှမဟုတ်ကျိုးကနေတဲ့ဟာဟုတ်လား။ပြရပါလေသူလည်းကောင်းမှာကောင်းစင်ပြီးသချင်းချက်ချင်းနဲ့ကျင်းသာဆွားပါလို့လာဘူးလားလာသလားလာပါဘူးလာတော့တရားဓမ္မတို့ဘယ်နည်းရံဒီလာကြီးကိုခင်ဗျားတို့ကျင်းချင်းဆုံးချင်းပြီးကလာယခုနေကြပါလိမ့်မလို့ဆိုတော့အမားတော့ဘုံကြီးလုံးလို့ကြီးတယ်ပြောတော့ဘာကြလားအမှားတော့ကြီးလုံးနဲ့မှာတော့ဘာဆိုရဲရှိသေးလဲကိုကြောင့်ရှိပါဘူးဆယ်ရံမရှိတော့ဘူးခင်ဗျားတို့ယခုတော့ကိုင်းခင်ဗျားတို့မှားတာမှားပဲပြီးတော့ကိုမှားကိုသိရင်ကောင်းမယ်နော်ဆရာကြီးကိုမှားကိုသိရင်ကောင်းတယ်အမှားမှမသိတဲ့လူကယူနေတဲ့ပုဂ္ဂိုလ်ကရှင်းချရတယ်လို့ဆုံးကြမရှိဘူးတော့ကြဘယ်ကနေကြည့်တဲ့ပုဂ္ဂိုလ်ကသာဟာပြကြည့်မကောင်းပါဘူးတော့ရှေ့ကြည့်တဲ့ဆိုးသွားလိမ့်မယ်ခင်ဗျားတို့လေရှေ့ကြည့်တဲ့ဆိုးသွားလိမ့်မယ်အာဆိုးရဆိုးရင်လည်းပုတ်ပါအောင်တော့မဟုတ်လို့ညီမရေးတဲ့ဆင်းတဲ့သိကြည့်သေးလို့ဗာလို့လုံးကြပါဦးနော်ရှေ့တော့ခက်ချည်ရတယ်။ဒါတော့ဒီတိုင်းကတည်းကသစ္စာညာသစ္စာညာမရတဲ့ပုဂ္ဂိုလ်ဆွရှေ့တော့မှာ။ဒီတဲ့အခေကြီးဖြစ်တဲ့နတ်စုတောင်းရင်တောင်း။အဲ့တော့နတ်စုတောင်းတော့နတ်ထေကြီးတဲ့ဇရာရောညာညာပါ။မရမောင်။ဟုတ်ပါဘူး။ညာညာပါလို့ဟုတ်ပါဘူး။အပြီးကြီးတော်တော်ကိုရင်သွားပြီ။ဘုရားမလား။ဘုရားသွားပြီ။မောင်တော်ကဇမားကြဇမားဇမားရဲ့ဒီတဲ့တဲ့ရှိကြတဲ့ဆိုပြီးဒီကလာတောင်းရန်တော့လေ။နော်ရည်ရည်ပြည့်ပြည့်ရံတော့တယ်မင်းရင်းလေးရံတော့တယ်ဘာကြီးရံနေရလဲဘာမသိလို့တော့မလဲသစ္စာတော့ကျဲကံများသိတယ်ဆုံးယနေ့တက်လာတဲ့ဆံဖြေလာသစ္စာသစ္စာညာမရှိတော့သစ္စာညာကြားဘူးသစ္စာညာကြားတော့ဒီနေ့ကသစ္စာညာကိုဆရာဘုန်းကြီးကအဓိကထားပြီးဒီကလာဟောလိုက်တော့အော်ဒီမှာဗာသစ္စာရှိတယ်လို့ဓမ္မလို့ခန္ဓာငါးပါးမှာဖောက်ပြန်တဲ့ခြင်းကိစ္စရှိတယ်။သူများကနေဘူးနေဘူးကြောင့်ဖောက်ပြန်ပြီးရှိတယ်လား။သူဤလာရင်ကဖောက်ပြန်ပြီးရှိရတာလား။သူဤလာရင်ကသူဖောက်ပြန်ပြီးရှိရတာဘသူပြည့်လို့ဆုံးလို့လား။ခန္ဓာကြီးအဖြစ်ဘောကြ။ဒါပြန်ခန္ဓာကြီးအဖြစ်ကိုခင်ဗျားတို့မသိသေးကာလပတ်လုံးသစ္စာကိုသင်မင်းကြီးမသိမှာမဟုတ်တော့။မသိသေးဘူး။ဒါကြီးဆိုက်ယူမှာ။မယူလို့လည်းယူမှာ။ဒါနဲ့ဒီလာရင်ကတော့ဝန်ဆက်တဲ့ဆင်းရဲမသိတဲ့ရှင်ရတာတော့ရှိနေမယ်ဆိုဒီစိတ်ပြီးရှားနေမှာပဲဟုတ်လားရှားလို့ရှားလို့ပဲဟုတ်လားဒါကြောင့်ပြီးကြမယ်ဒီလိုရှားမှလည်းသာထင်တယ်ဆိုဒီစိတ်ပြီးရှားနောက်ကစားပေးရမရှိတော့မှာဟုတ်လားဒါကြောင့်ဒီလိုမှတော့ခင်ဗျားတို့ကဏ္ဍမှာယနေ့ဘာဝိကသာဟောတယ်ဦးဒိဋ္ဌိညာဒိဋ္ဌိညာပိုင်ရင်ပညာရမယ်ဒါကမှမညာဖြစ်ဒိဋ္ဌိညာဥပဒနာညာကျန်တာကတော့ညာတော့မဲ့ညာဖြစ်သွားတော့အော်မဲ့ညာနဲ့အင်းဆုံးဟောတဲ့တရားပါလားလို့ငါတော့ပေါ်လာလို့လားဟုတ်ပါတော့ကောင်းပြီခင်ဗျားတို့ဒီဥပမာတစ်ခုပြောခင်ဗျားတို့ခန္ဓာငါးပါးသတ္တုကြီးနဲ့တူတယ်နော်ဘုရားဆိုတော့ကဒီသတ္တုကြီးမှာဥရတဲ့မြင်မှုပါလေဝိညာဉ်စိတ်ကြီးနဲ့ပွားပန်းတာပို့ဆွတ်ဖို့ဟုတ်တရားဆွတ်ဖို့မရဏဆိုတော့သာဝဏိကဥစ္စာကတော့ဒေသနာလာတာပေါ့ခင်ဗျာဟုတ်လားဆက်ဆက်ပြစ်တာဘယ်သာချန်နေဘယ်သာရောက်တဲ့ဒီမင်းကြီးကဆွဲပို့ရတာဟုတ်ပြီတော့အခုဆက်ခိုက်
်မတာအကျော်သားဟောရကျွမ်းသားဘိုင်သားအသက်ကြီးရေးရေးဒီကျန်တာဆွဲလာတာဟုတ်သေးတယ်ဘုရားဆွဲလာကုန်ဖြတ်တာပဲဘုရားကဆွဲကမှမရမကဆက်သမန်တက်တုံးပြည်နေရတယ်လို့ရှိသေးတယ်ခင်ဗျားတို့30ဘုံမှာလူဘုံအဲတဲ့ဇရာမရဏရှိတယ်လူဘုံသိရုံသိစိတ်ရုံကြီးထဲမှာခင်ဗျားတို့နေခြင်းလဲဆွဲမှနဲ့ဖြတ်မှာပဲဘုရားမကြီးကိုကြီးတော့အဲ့ဒီဘက်ကရောမှာတတုံးဖြစ်ခြင်းတော့တော့ပါလေစမှာပဲဇမားကြီးရှိရင်မပြောဖြစ်ခြင်းတော့ဘဝမရဏပဲ။တော့ကြဘယ်ရှိရင်လည်းကြိုက်ကြတော့မင်းဘယ်ရှိရင်မှမကြိုက်ဘူး။ဒါကြောင့်ဘာကနာတော့ဘယ်ရှိရင်မှမကြိုက်တဲ့ဥစ္စာဒီကိစ္စညာငါလို့တနာပြီ။ရှင်းဘယ်ရှိရင်ဥစ္စာကြီးကြိုက်သေးကြိုက်ရတာဒီလိုရတာလေမကြိုက်တော့ဘာလို့မကြိုက်တာကြိုက်ရမှာကြိုက်တာကတော့မလုပ်သေးဘူးကတော့လုပ်လို့ရှိရင်ဘုရားကဒီရှင်နေမနေတော့ဘူးကတော့ရရင်ဒီရှင်နေမနေတော့ဘူးကိစ္စမှာလုံးဝမရှိသေးတယ်မှန်ပါဘူးတပည့်ကြလားဘာလို့လဲဒါကျရဓမ္မတို့30ဘုံမှာကြောက်ရင်ကြီးတယ်လို့ခွန်ကြီးပြောလိုက်ဘယ်ဆုံးမှာဘာဖြစ်တုံးဖြစ်ခြင်းလဲကာရမဏိကနာကိုရဲ့နတ်ခန္ဓာကြီးဖြစ်ပြီးကာမတဏှိကြတော့ဘာလို့လဲခန္ဓာတဏှခန္ဓာကြီးကိုဖြစ်စေကြမှုပေါ့ဗျာဒါရကကရဏံကိုဖြစ်စေကြမှုတဲ့အဲ့ဒီကိစ္စနဲ့ပတ်သက်တာဒါရကကျမမရမကျမဒါရကဝေဒင်းအကြောင်းကြီးရတော့ခဲတာနဲ့ဆက်တာပဲကရမကျမ်းကြီးရတော့ခဲတာနဲ့ဆက်တာပဲဒီမှာကလည်းမဆုံးဘူးလားဟုတ်ပါဘူးဒါပြန်ခင်ရတဲ့ခန္ဓာခန္ဓာရှိသည်ဖြင့်သက်တုံးသက်တုံးဟူသည်ရဲ့ဆဲငယ်ဘက်သေရင်နဲ့ရောက်ပါမယ်။ဟုတ်ပါဘူး။မရပဲဘူးလား။ဟုတ်ပါဘူး။ဒီလိုနာမှာဒီ30ဘုံသေရင်လုံးဘုံ30ရှိခိုးရ။ဘုံ30ရှိတယ်ဆိုရင်သေရင်မြန်မာပုရိသန်ဖြစ်နေတာရောက်ဟုတ်လား။အရိယာဖြစ်နေရောက်ရောက်ခန္ဓာအဖြစ်နဲ့ရောက်လို့ရှိတယ်။ဒီသရမရဏလက်တော့မှာတောင်းဆင်းပြီးပြည့်။ရှင်းမလား။ရှင်းပါပြီ။ဒါဖြင့်အဲ့ဒီလိုဆိုရှင်းပြီးဒီကရနေတော့ရဟန္တာတွေစဉ်းစားရအောင်။ဩခန္ဓာအဖြစ်တော့တွေ့ပဲ။ဘာဖြစ်တွေ့ကြ။ခန္ဓာဖြစ်တွေ့ပါပဲတဲ့ဒီခန္ဓာကြီးတွေကလို့ဆိုရင်သူဆောင်ရတဲ့ကရာသူဆောင်ရတဲ့မရဏပဲ။သေတုံးတဲ့ငါကိုပါတာ။ပါဘူးလား။ပါပါဘူး။အဲ့ဒါကြောင့်ဩခန္ဓာရတဲ့ပုဂ္ဂိုလ်များဘယ်များလမ်းဆုံးချပါလိမ့်မလို့မေးရင်ခင်ဗျားတို့ဖြေရတဲ့ပုံရ။ဒီဟာမရဏမှာလမ်းဆုံး။ဒါကရမရခန္ဓာရတဲ့ဘုရားကိုဘယ်လမ်းဆုံးလဲ။ဘုရားမရမမှာလမ်းဆုံးတယ်ဆိုတော့ကောင်းကောင်းပြနေပါလား။ဒါဖြင့်ဒါကရမရခန္ဓာကိစ္စပါတဲ့။ဒီဝိညာဉ်ကိစ္စ။သိရမလား။ခန္ဓာကိစ္စပါလိမ့်ကော။ဒါကိစ္စ။တောင်းနေတဲ့ခန္ဓာကိုတောင်းမှခင်ဗျားတို့ဟုတ်လား။ခင်ဗျားတို့တောင်းလို့ရှိရင်ပြည့်ပါရဲ့။တစ်ခုဇာနဲ့လည်းယူလို့ပြည့်ပါရဲ့။ဒါကြောင့်ကမ္မထာရလည်းဒီလိုသူ့ဘုံပရမညာနဲ့ဘုရားဘုံနဲ့ရမှာ။ဒုတိယဇံဘုံလို့ဒုတိယဇံဘုံကဒုတိယဇံဘုံရမှာပဲ။ဒုတိယဇံရအောင်လို့ငါနဲ့ပုတ်ကို။သိမလား။အဲ့တော့ဘာပဲရရာသရဏရဏလက်ကျောင်းကိုအာမှာပဲ။ဟုတ်။ဒီချက်ကဘယ်အမ်။သရဏရဏ။သရဏလက်ကျောင်းအာမှာပြီပဲ။သင်္ကြန်ရတဲ့ဘုံတော်နာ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 လေးလုံးချင်းကဘာသိ။ပါရမီရှိရှိလာတဲ့ကိုယ်တော်ကြီးဒီကအတင်းရှိပြီလို့ပဲဆိုရဲသရမရမကြတဲ့လူတိုင်းရဲ့ဘောဖြစ်တယ်။သိဘူးလား။သိပါပြီ။ဒီဟာကတင်းရှိဘောဗျာ။ဒါကလာတာအဲအင်းရေယံသာမှုဇာတိသိမှုဒရမကြီးဘယ်အန္တရာယ်ကမှုဒါရရရအင်းငါ့ဆက်ဟုတ်တာပေါ့ဗျာ။နော်။အတွင်းကကြတာသူရဲ့။သူတော့။အတွင်းကကြတာဘာလဲ။ဘုရား။ဘုရားမရမနဲ့လေကိုရကြီးအင်းငွင့်ပြီးရမှာဝိညာဉ်ထွက်ရတယ်ဆိုတော့ခင်ဗျားတို့ဘဝသူဖတ်ဖတ်ပါပါပဲ။ဟုတ်ပါဘူး။တပည့်ကြောက်ရလား။ဟုတ်ပါဘူး။အဲဒီလိုဓမ္မတွေခန္ဓာအဖြစ်ကိုဖြင့်ယနေ့ကောင်းကောင်းသိဖို့ကောင်းခန္ဓာကြောက်ဖြစ်ရတဲ့အဖြစ်သူတရားကြောင့်ဖြစ်ရတဲ့အဖြစ်ကိုဖြစ်ရလား။ဖြစ်ပါဘူး။ခန္ဓာထဲမှာပါလာတဲ့အဖြစ်ဟုတ်ပါဘူး။ဓမ္မတွေဝိရိယပါလေ။ခန္ဓာကြောက်ပါပါ။ပါပါလား။အေးမေဓမ္မကလေဓမ္မတွေမေမြေရဲ့ဆိုတော့ပြင်းပြင်းမပါခြင်းမျိုးဆိုတော့မရပါဘူး။မရဘူး။ခန္ဓာရဲ့ခန္ဓာရောက်စီတိုင်းခန္ဓာရောကဘာမှာလဲ။ဘောကြလား။ခန္ဓာရောက်ဆိုရင်တော့ခန္ဓာဖြစ်သေးခြင်းသိကြမရှိဘူး။ခန္ဓာချင်းရတာဘာမှာလဲ။ဘောကြလား။ခန္ဓာချင်းပါတော့ဒီသူ့ကိုလက်အောင်သူစိတ်ကဘယ်လိုယုံနေသရမရဏလက်အောင်ခန္ဓာရဲ့ပုဂ္ဂိုလ်က
လွတ်ပါမလားခန္ဓာရတဲ့ပုဂ္ဂိုလ်ကသရမရဏကိုဘယ်လိုလုပ်အောင်ရင်းရမလဲဆိုတော့သမားကကြံဉာဏ်ကြံမရဘူးမရဘူးခန္ဓာမရှိမှရုံးနေဆိုရင်တော့ဖြင့်ရမှာပဲဆိုတော့ဒီခန္ဓာသက်သက်အနှိမ့်သက်ခံဖို့ပေါ်လာတဲ့ခန္ဓာဟုတ်လားဒီဝဲဝင်မလို့ပါတယ်အဲ့ဒါသမားရဲ့လက်ရှိလက်ဆန်းကဒီပါအမောရမနာဆရာရဲ့အားလုံးနဲ့ကြားပါမယ်။ပလီဝေးတွေဆက်လာတာအသေးစားဆက်လာတာ။သူကဒီဘာလို့ဆက်လာ။သူကပုံနေမသိဘူး။ဆက်လာတဲ့ကဲ။ဒီလိုဟုတ်တယ်လို့ဆက်လာတယ်။ဒီဆက်လာရတာဖြစ်မှာလား။ဘာလို့ဆက်လာကြ။အာရကလေးတွေဆူတောင်းလာတယ်ဘာပါလဲ။အသေးစားဆက်လာ။အမဇီဝံဆူတောင်းတယ်မဟုတ်ပါဘူး။မသိလား။ဒီမှာဒီကအေကံစကားတွေဆိုတော့ကျွန်တော်တို့ဂရုမိတွေကအေကံစကားတွေပေါ့ဗျာအဲဒီမှာကျွန်တော်တို့၅ရက်ပါလိုက်ရှိနေတာဒီကောင်ကြီးပြည့်မိုက်ပါလားကွာဒီကောင်ကြီးတော့ဆိုးတဲ့ကောင်တွေပဲဟုတ်လားပရင်းစားတွေဒီပတ်တွေကျတော့ခေါင်းနိုင်နဲ့ခုန်ကြတာဟိုးရဘုန်းကကြီးတော့ဟမ်အဲဒါအတော့ကိုအေကံဖြင့်မိုက်ပါလေကွာမြန်မာမျိုးလည်းနဲ့ကြည့်တယ်ကျွန်တော်တို့ကပြိဿာပြိဿာငံမျိုးလည်းနဲ့ကြည့်တယ်မိုက်ပါပြီကွာမိုက်ပါရဲ့ကွာဒီမှာရေရောင်းနေတယ်ဆိုရိုက်ပလားဘာလို့ဆိုရိုက်တယ်လဲဆိုတော့ပါပြီရပါလေဆိုတော့ဒီကံပါလာဟုတ်လားဒါနဲ့ဒီရှင်တို့တရားပါလေဆိုတော့ဘယ်နဲ့နေကြပါလားဒါမရမနဲ့ပဲပြောရပါလေပါမပါဟုတ်ပါပါအဲ့ဒါဒီမှာရဲ့ကလေးအသေးဝန်းစစ်သားတွေမှာခဏကပလူရေဂျပန်စစ်သားလို့တူဘူးလားတူတာဟုတ်ပါဘူး။ဒီတော့ဟိုကမိစ္ဆာဒိဋ္ဌိခင်ဗျားတို့ကတမာဒိဋ္ဌိပဲဆိုသေးတယ်။ဟမ်။တမာဒိဋ္ဌိအမှန်ကားပြောရလား။မရောက်တော့ဘူးတဲ့။အဲ့ဒါကိစ္စငါမရောက်သေးရင်တမာဒိဋ္ဌိအမှန်ကုန်ရသေးတယ်။ဟုတ်မလား။ကိစ္စငါရမှာပါပြင်မလား။တမာဒိဋ္ဌိမှန်ပါလား။မြန်မာဂျပန်စစ်သားနဲ့ဘလူဂျမတ်တွေကအသေးကမ်းဖြစ်နေမှာပဲ။ဟမ်။မတော်ဘူးဘူးလား။အဲ့ဒါနဲ့ဆင်းရဲကြည့်ကြပါရဲ့ကောင်ကလေကျွတ်တော့ဖြင့်ဒီကောင်ကဒီငါပဲဆိုတော့ကျွန်တော်ကတော့ဆင်းရဲတာမလုပ်ဘူး။ဆန်းပါရအောင်လို့ဆိုရင်လုံးပါပဲဆိုပြီးကြလာတောင်းလိုက်တဲ့ဆုရှင်ကြီးဟာဒါရီရဖို့။အပြေခံစစ်သားဖြစ်ဖို့။တောင်းလိုက်တဲ့ဆုရှင်ကြီးဘုရားကြီးကလည်းဆုံးခဲ့ကြ။အပြေခံစစ်သားဖြစ်ဖို့မှာတော့ဘာရှိသေးလဲ။ဘာမှမရှိတာတရားဓမ္မတွေကအော်တဲ့ဒီကကိစ္စငါမရသေးဘူး။မယုံကြည်လို့ပဲ။ဆိုတော့မဆိုတော့ဒါကြောင့်ဘာရမရဒီတရားအထုတ်ချက်မထုတ်တဲ့။ဟုတ်ကဲ့။ကိုယ်တိုင်ဇာမရဏနဲ့ပျက်စီးပျက်စီးသွားတယ်ဒီကိုကိုကိုရှိကပြတ်တာကိုနောက်ငံကကြည့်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 ပြီးနေတော့ဩမိုင်းလက်ဆော့သိမ့်မတော်တော့မှာမိုင်းလက်ဆော့သိမ့်မတော်တော့မှာသူ့ကိုမရမှာတော်မယ်။ဒီခန္ဓာကြီးကိုမရမှာတော်မယ်။လာမလားမလား။လာပါဘူး။အမြဲတမ်းဘယ်သူမှမနစ်ဆက်လဲသူသက်ထွက်နေတာပဲ။ဒါကသိမ့်ကံမရောကံကြမှာဟုတ်လား။25ပါးပဲပြီ။ကိုယ်ကစဘာတဲ့ယောဂမလာနဲ့ကျုပ်ဟာကျုပ်ပြင်မယ်ကျုပ်ဟာကျုပ်ပြင်မပါဘူးလားပါပါကျင့်ပါကူပါနဲ့ကိုယ်ကတောင်းလာတယ်ကျင့်ပါကူသေးလားလဲသူသေးချတယ်မသေးဘူးလားတော့ရောင်းရတယ်အနာကကျင့်ပါကူဆိုအဲ့ဒီသူဘယ်နာလိုက်ဒီကားတဲ့ဆိုတော့မဟုတ်လည်းတော့ဘာကိုသူ့စုတောင်းနေရတာတော့သူ့လိုသူမဟုတ်ပါဘူးလားလေမှာရှိသေးတယ်အဲ့ဒီကတော့ဒါကဓမ္မရေဆိုးကြည့်တံတာလေဘာကြောင့်ကြည့်တံပါလိမ့်မလို့ဆိုတော့ချင်းဒီမသိမှုအဝိဇ္ဇာကအုပ်ချုပ်ဒီသိမှုကိစ္စညာပေးလိုက်တော့အော်မဟုတ်ပါလားလဲကြည့်တဲ့ကုံတော့ပဲဟုတ်လားမှန်ပါအသေးခံစသားတော့မိုက်ကြသေးလားမစင်တော့မလားကွာဘယ်လိုလဲမိုက်ပါသေးတာဘယ်လိုကံလဲနေလို့ချင်းလေကိုထုံးလို့ဥပ္ပါစီတော့အလောကဟုတ်လားဘယ်ကနေဒီပုဂ္ဂိုလ်ကမှန်ဟိုင်းအာရှိတယ်လည်းမစားနိုင်ဖြစ်ဆောင်ရတာလူဖြစ်ဘယ်လိုလဲမြင်မိကြတာမလားပြုတ်ဖို့ပါဆက်ရအတူဆောင်ဘာနာလဲဘာနာရမလဲအဲခမားလို့ဆိုကြတာပါပါတော့အတူဆောင်အချင်းချင်းလို့ရတယ်ဒီလိုချင်းငန်းပြရပါလေဒီခေါ်ပြန်ပြရပါဘာမင်းကပြန်မပြရတော့ပါဟမ်မပြောတော့ပါဘူးဆိုတော့လည်းကျွန်တော်ကခြေရင်းမရှိကြတယ်။မပြောတော့ပါဘူးဆိုတော့ဆိုဉာဏ်မရှိဘူးကြာ။ဘာလဲ။ဘာညာမလဲ။ဒိဋ္ဌာညာမရှိဘူးလို့ပြောလိုက်တယ်ရှင်းလို့လည်းဟုတ်လား။အဲ့ဒါဒီခြေရင်းမှာဒီဆင်းမှာပါတဲ့လက်နဲ့ဒီကောင်သက်ထွက်ရဒီချက်ကမဆိုးတော့ဘူးလား။ဒီလိုလည်းလက်နဲ့ပါတော့။ဒီဝဲသက်ထွက်ရ
မယုံလို့ရှင်ကြီးဝဲများဟာအစားဆုံးခင်ဗျားတို့ကတစ်ခါလို့ကြည့်ပါကြီးလေဝါဝါလေအစ်တိတ်ကြီးသူ့စားနဲ့သူပါခဲ့သူ့စားနဲ့သူတရတပည့်ကြပရိပတ်လို့ပြောပါလိမ့်မယ်သူသူအစားများတော့သူ့စီကများဟဲ့သူ့စီပြိတ်ပြီတော့သူမတွေ့ဘူးလားပြောအဲ့တော့ဘောဟာဘရူလန်ကျက်နေလို့တော့မယုံနေနဲ့ဟုတ်လားသူ့စီနဲ့သူ့တတ်တာပဲမဆုံနိုင်ဘူးလားဒီမှာလည်းခင်ဗျားတို့ကြီးကြီးအဲ့ဒါငွေတော့လည်းသေးတာပဲအင်းအလဆားလည်းသေးတာပဲအဲကြီးမှလည်းသေးတာပဲအဘယ်လိုလဲသိကြပါလိမ့်မယ်။အိုးပြီးလာတဲ့ကနေသူသက်ထတာတော့ဆုံးမစ်ချ။ညမလား။ဘယ်လိုနဲ့သက်ထတာပါလိမ့်။ဆုံးမစ်ချ။ဒါဖြင့်ခင်ဗျားတို့အခုဘယ်ချိန်နေဆိုင်နေကြလို့မေးလို့ရှိရင်ဖြင့်အဲကိုယ့်ရဲ့နဲ့တဲ့ကိုယ်ပြည့်စုံပါပြီးသားဖြစ်သောကြောင့်အဲဒီပုဂ္ဂိုလ်တွေကဘယ်လိုဖြင့်ဘာဖြစ်လို့မယ်လို့မဆိုပါနဲ့လို့။ဟုတ်လား။မလိုတော့ပါဘူး။ဒီညာနာခင်ဗျားတို့ဘယ်နဲ့လဲဒီကရဒီဘုရင်ဟာပဲလူပြေပါကဘယ်ဒီနဲ့ဒီဒီဒီနေရမှာလဲအခုစီအောင်ကြည့်တော့လူပြေမှာဒီဘောင်းကိုပြေထားတယ်။နောက်ညာကနေသိတဲ့ညာမရသေးလို့စူတောင်းရင်နောက်ပြန်ပြေဘောနောက်မသာချဖို့လာရခြင်းသေးလားဟမ်မသိဘူးလားသိလို့ရှင်လားအဲ့ဒါကြောင့်တရင်းကဒီပုဂ္ဂိုလ်တွေကဘယ်နဲ့ကြောင့်ဟိုပြေသွားပြီကာလတန်လေးလေးခံရင်ဒီပြေသွားပြီတန်လေးလေးခံရင်မသာဆက်တန်လေးဆိတ်ကြတာသူမြင့်တယ်လေဒီကတော့မထွေးသူမြင့်မတော်လေဒီကတော့ထွေးတယ်ဒီဖန်နဲ့ဆက်ရှိရင်လည်းမတော်ပါလေလိုက်ဖို့ရမိုင်းကျဆိုင်ကျလွန်လို့အဆက်ရှိရင်လည်းမလာဘူးလားလာမလားအဲ့တော့လူပြေပါလေတန်လေးဆိတ်ခံနေရပြီနတ်ပြေကြတာဒီလိုဆုံးပေါ့ဇမားကြီးကြတော့ဒီလိုဆုံးမယ်ဆိုတော့ကျွန်တော်တို့ဟိုဆူတောင်းတာဒီကားလို့ရှင်သေဘွေးပြောင်းတာရှင်းမလားဆူတောင်းတာပါပါလေဉာဏ်ညာမရလို့ဒီဘက်ကြောင့်ကိစ္စညာမရဘူးကိစ္စညာအစကိစ္စညာအလဲဒါမရဘူးမရသေးကာလပတ်လုံးသူကကြီးငါပြရတဲ့သံဃာလဲတယ်ဆိုတော့ပေါ့လားမှန်တယ်ဗောမရသေးရင်ပါတယ်ကဲလဲဥမာပဲဆိုတော့သူသာဝိတိကဟောဘုရားသခင်ဓာတိကချက်ပဲမို့လားငါလည်းသစ္စာသံဃာရိယသစ္စာနာဆိုတော့သူခဏခဏဟောနေတာပဲဒီသစ္စာကငါမသိခဲ့တဲ့အတွက်ငါကခုချင်းချင်းနေခဲ့ရသစ္စာသေးတဲ့ဒီနေ့ကြမှာပဲတိုင်ဒီဘုရားနောက်ဆုံးမိတ်ဖဲကွာနှိမ့်စက်ကြံတော့နှိမ့်စက်လိုက်တော့နောက်တော့နှိမ့်စက်ရမှာမဟုတ်ဘူးဆိုပြီးကာလဆဲသခင်ကရမေကြီးသူဒီပြိဋိဘာစံတဲ့ခါကျတော့ခုမှအောင်ပြီတော့လို့ပြောဦးလားနှုတ်လို့အောင်ခဲ့တာတွေကအောင်စစ်မှုခန္ဓာမှာမအောင်တော့ကြပြိဋိဘာစံပြီးမှခန္ဓာမှာအောင်အဲ့တော့ပြိဋိဘာစံကခန္ဓာမှာအောင်ခဲ့တော့ခန္ဓာမှာနဲ့မိစုမှန်ကိုခင်ဗျားတို့ပြိဋိဘာမစံခင်ဖြင့်ဒုဗျံအောင်ရင်းစပါးတွေကသူတကိုးနဲ့အောင်နေထားပါတော့ခန္ဓာမှာနဲ့မိစုမှန်ကြတာပြိဋိဘာစံပြီးမှအောင်ရတယ်ဆိုတော့ဩကရမေကြီးတောင်မှသရမရဏလက်ပြပါပဲအင်းဒုက္ခရောက်ပြီးသွားလေရဲ့ဆိုတာညင်းနေကိုလိုသေးလားလိုပါဘူးအဲ့ဒီကတိထားတော့ခန္ဓာမရှိမှသံဃာမှာပဲဆိုတဲ့ဥစ္စာခင်ဗျားတို့ရဲခြင်းနဲ့မှားရခန္ဓာရှိရင်နှိမ့်ချက်မဲ့ဖြစ်မရှိရဘူးလားခန္ဓာမရှိတဲ့အခါကျတော့ခန္ဓာကလည်းမရှိလို့ဇရာရောမရှိပါဘူးဇာတိကရောမရှိပါဘူးမရဏကရောမရှိတော့ဘာရှိမှာတော့တတိယတော့လူဝေကျဆက်ပြောက်ကလေးပဲဒီလိုဖြစ်ရမှာလားလို့ခင်ဗျားတို့မေးချင်တယ်မေးလိုက်ပါပေါ့ဗျာဟုတ်လားမဟုတ်ဘူးကွာဒီလိုဆက်ရမှတ်ပါရဲ့ဓမ္မတို့တက္ကဏံရောက်တော့ခင်ဗျားတို့ကိုယ်တိုင်ခင်ဗျားတို့မြင်ပါလိမ့်မယ်အဲ့ခန္ဓာမရှိတဲ့ခန္ဓာမရှိတဲ့နေရာကိုယ်တိုင်ကတော့အော်ဒီနေရာမှာအသေးလို့ဇာမရဏလို့မလိုက်နိုင်တဲ့နေရာပါလားဆိုတော့ခင်ဗျားတို့အားထုတ်ကြည့်ခင်ဗျားတို့ကိုယ်တိုင်ဟုတ်တော့ကြာဒါချုပ်ကြတာမှတွေ့ဟုတ်ဒါချုပ်အောင်ဖြစ်ကြည့်ဟုတ်ဒါချုပ်မှာလည်းမဆုပ်ဘဲနေမှာလားဆုပ်ရမှာလေအလုံးလုံးတဲ့ပုံမှာချုပ်ရမှာဆုပ်လို့ရှိရင်ဒီကဒီနေရာမှာဒုက္ခချုပ်တဲ့နေရာပါလာမယ်ရှင်ဒုက္ခဒုက္ခနဲ့ဇာမရဘူးလားလာတော့ခါကျလို့ရှင်ရှင်မင်းညာနဲ့မတွေ့ဘူးလားသူကဒုက္ခကိုလည်းပိုက်ချာအာမြေရတော့မြမောက်ကြီးဆိုတော့ဒီညာလားမှာဦးကတတမဖြစ်ရတော့မဟုတ်ဖြစ်တယ်ဘူးလားဖြစ်ပါအဲ့ဒီကိစ္စဖြစ်တဲ့အခါကျလို့ရှင်မြေရဆိုတော့ဩဒုက္ခကမရှိကြေးသံသာကတော့ရှိတယ်လို့တစ်ဖြစ်ချက်ဆုံးလို့ချာဟုတ်ပါတော့ဒုက္ခကသံသာရှိတယ်
ဆန္ဒအရအဖြစ်ပဲဘာကြောင့်လဲဆိုလို့ရှိရင်လောကီမှာပြရလို့ရှိရင်ဖြင်းတဲ့ခင်ဗျားတို့အနာဘောက်ကလည်းဒီလမ်းမှာစေတီစေတမဝါရမကောင်းလို့ပြောက်တာရောဒီလမ်းမှာပါဒီတော့ခင်ဗျားတို့ဒီအနာရှိသေးလားမေးတော့ဘယ်နဲ့ပြောမရှိဘူးလက်တော့ဘယ်နဲ့နေတော့ဒီတိုင်းကတော့ပြောက်နေတာပဲဒီမှာလေဒုက္ခမှာလေဒုက္ခနဲ့စောက်ကြရတယ်ပြီးတော့အခုပြောက်ဟမ်ဒုက္ခမှာရှိပါရှိတယ်ဒုက္ခနဲ့စောက်ကြရတာကပြောက်ဒုက္ခနဲ့မဆက်ကြရတာကတော့အဲ့ဒါနိဗ္ဗာန်အဖြစ်တဲ့အေကံရှိတကယ်ရှိဒုက္ခနဲ့စောက်ကြရတာကမရှိတယ်ဒုက္ခကဆက်တွေ့ရရဒီဇာမရဏနဲ့ဆက်တွေ့ရရင်မှမရှိဘူး။ဇာမရဏနဲ့မဆက်တွေ့ရတဲ့ရှိတတ်တဲ့တရားကတော့ဒေချာရှိတယ်လို့ခေါ်ရတာ။သိသိချာချာဥရံပါဠိတော်မှာဟောတယ်။နိဗ္ဗာန်ကအဋ္ဌိပိဿေနိဗ္ဗာန်။နိဗ္ဗာန်ကနိဗ္ဗာန်ကိုအဋ္ဌိအေကံရှိကွ။ဘုရားရှိတယ်လို့ခေါ်တယ်။သဘောကျလား။အဲ့တော့ဘုရားရှိတယ်လို့ပြောတော့ပြောသွားပြီ။ခင်ဗျားတို့ကတော့မယုံဘူးဆိုတော့ဒီကိစ္စနဲ့ညံ့အောင်လုပ်ပြီးကလာတတဏ္ဏလို့များတို့ပြောမှာပဲသူရှိတယ်ဆိုတာသိကြတယ်မှာပဲတပည့်ရတယ်ဟုတ်ကြပါအဲ့ဒါအိုရာရှိရင်မအိုရာနာရာရှိရင်မနာရာသိရာရှိရင်မသိရာဒါဖြင့်ရှိတာပေါ့အပူရှိတောင်အေးရှိတယ်မှန်ပါတပည့်ရရတာဒါကြောင့်ဘုန်းကြီးတွေဓမ္မတွေတတဏ္ဏရအောင်လုပ်ပြီးတပည့်ရဘာလို့လဲတတဉာဏ်ကြောင့်လုပ်ကြည့်လို့ဆိုရအောင်ဆိုကိစ္စဉာဏ်ကိုမနှိမ့်တဲ့ပုဂ္ဂိုလ်ကတတဉာဏ်ရောက်အောင်ဟုတ်ပါဘူးကိစ္စဉာဏ်ဆိုတဲ့ဓမ္မကခဏခဏနှိမ့်ဆက်ခံရတာဘာဖြစ်ရမလဲအဲ့ဒါဒီဉာဏ်နဲ့ကြည့်တဲ့ဒီဒီကိစ္စကိုဉာဏ်ကကြည့်ပြီးတော့ဒီကိစ္စကြီးကိုကြည့်ကျင်တဲ့စိတ်လာအောင်လားမလာတော့ဘူးမင်းတော့မရကျင်တော့မလို့ကျင်တော့ဘူးဆိုတော့သမုဒ္ဒရာကြီးကြားရဆုံးဆုံးဟုတ်ပါဘူးတောက်တဲ့အခါကြားလို့ရှင်ဒီကိစ္စကြောက်ရောသဘောကျလားဘာသာကြောင့်ပြောသွားတယ်ဆိုတော့ငင်းဒုက္ခမင်းနိဗ္ဗာန်ဒုက္ခနဲ့ဟောရညာကမဲ့ကနိဗ္ဗာန်ညာကမင်းနိဗ္ဗာန်ဒုက္ခနဲ့ငါတော့မမြင်လို့တော့ဘူးဘယ်ခါကလာမှမကြည့်တယ်မကြည့်ခြင်းတွေ့တယ်မတွေ့ခြင်းဘူးဆိုတော့သူကတဏှာကြောင့်ဖြစ်တဲ့ဖြစ်တယ်တဏှာစိတ်ကြတော့သူကြမ်းနေတယ်ရပါမိဘတွေပဲဗျာမိဘတွေကလည်းပျောက်ဖြည်းဖြည်းပျောက်ပါတော့ကြာမိဘပြောအခုကြမ်းနေတယ်ဆိုတော့တော်ဒါကမင်းရရင်အပြမှာအပူရဘူးဒါဖြင့်မင်းနဲ့ဓမ္မကြီးရဲ့သစ္စာနဲ့ဒီလေအပူနဲ့ဗာနဲ့ဒီဒုက္ခသစ္စာနဲ့တူလိုက်တူပါတယ်ဒါကကိုယ်ကခုပြောက်သွားတဲ့ခါကျတော့မင်းနဲ့အပူပြောက်သွားတဲ့ခါကျတော့အေးနဲ့ဟုတ်လားအေးမြင်တတ်တဲ့သဘောနဲ့အေးတဲ့သဘောမရှိပဲဘူးလားဒါဖြင့်ဒီဘက်ကဒုက္ခဒီဘက်ကမက်ကမဆိုင်တာဘူးလားဒါကြတော့တတညာအော်ပြီးပြီပေါ့ပြီးပြီပေါ့ဘုန်းကပဲအေးပြီမလာဘူးလားဟုတ်ပါဒါရင်ကတဉဏ်ဆိုတာပြီးပြီပေါ့ဒီလောကနဲ့ဝိသစ်ပြီပဲလို့ပြုတယ်ဉာဏ်ပါခေါ်ရအဲ့တော့ဒီကတဉဏ်ကလည်းနေဦးဝဲဒီလိုကတက်မှာတုန်းတော့မေးငါဖြေလိုက်ကြပထမကျက်နံပါတ်သစ္စာလေးပြရမယ်ဒုတိယကျတော့သစ္စာဉာဏ်ကျတော့ပွားမှရမယ်သစ္စာဉာဏ်ကတော့ဆရာဖုန်းခေါ်လိုက်ရသစ္စာဉာဏ်ကတော့ဘာလိုက်တဲ့ခါကျတော့အသားတွေကလောက်ဖြစ်တယ်လေပြတ်တော့ပြောက်သွားပါပဲတပည့်ရတာအဲ့ဒီလိုပြောက်သွားတာလေဩဇရမရမရထနေခန္ဓာကြီးပုံသက်သက်နေရတာပဲယူလဲသက်သက်နာလဲသက်သက်အကုန်ပြက်ဘာမှမကြံဘူးအသားတွေကလေသူ့ဟာနဲ့သူပြောင်းပါပဲတပည့်ရတာအသားတွေကလည်းသင်္ခါရပြည့်စုံဘာမှမခင်တော့ဘူးအတိတ်ကလည်းနေတာအနာဂတ်ကလည်းလာတော့ဒါမျိုးလာမှာပါပဲမသိဘူးလားအဲ့တော့တဏှာသုံးပါးမသေးဘူး။ကာလသုံးပါးသုံးသေးတယ်ကိစ္စညာမှာ။သဘောကျလား။အဲ့ကိစ္စညာမှာကာလသုံးပါးသေးတဲ့အခါကျလို့ရှိရင်ဘုန်းကြီးတွေကဓမ္မတွေကစဉ်းစားပြီတဲ့။အင်းရှေ့လည်းမကောင်း၊နောက်လည်းမကောင်း၊အခုလည်းမကောင်း၊ခန္ဓာပြက်ဥပ္ပေါ်။ဟုတ်လား။အတိတ်ခန္ဓာတွေလုံးသေးတယ်ဒီဒုက္ခခန္ဓာနဲ့လေလားအနာခန္ဓာတက်တာလေလားဒါဖြင့်တဏှာဒီသုံးမျိုးရှိတယ်အတိတ်ကိုခန္ဓာရှိတယ်ဒီဒုက္ခကိုခန္ဓာရှိတယ်အနာကိုခန္ဓာရှိတယ်ဒုတိယသူခန္ဓာရှိသေးရဲ့မရှိတဲ့တဏှာသုံးပါးပြင်မလို့ရှိပါဘူးဟုတ်လားအဲ့ဒါဥပ္ပါဒေနတွေကြောင့်ဒါဟောက်ဒီနည်းအဲ့ဥပ္ပါဒေနတွေကြောင့်တဏှာသုံးပါးကပြိုက်တာတဏှာသုံးပါးကဒီကာလပြိုက်တော့ဒီသေးတဲ့ကိစ္စညာကိုလေဥပ္ပါဒေနသည်ရောက်တယ်လို့ထားပါတော့တဲ့သူမြောက်ခဲနေတော့တောင်ထုတ်ပေါ်တင်တော့တောင်ဝါတောင်60ပေါ်မှာသူရမ်းလာပြရမှာကိုရတဲ့ဒါကြောင့်ဓမ္မတို့သူဟာကာယသုံးပါးဆွမ်းလိုက်တဲ့အတွက်ဝါထုတ်ပေါ်ကနေပြီးဆွမ်းလိုက်တာပဲ
ဆင်းမလားဆင်းပါဒါပြန်သိကြာကြာလောက်ရသလားလို့မေးရင်မနေ့ကကြောက်ပါဘူးဆောက်ကြည့်ရမင်းရဲ့ပြာဘုံကိုဒီလိုတော့ဒီကဲကြီးဘုံကိုလည်းဒီလိုနဲ့မစားနဲ့ဟုတ်ကဲ့ဒီလိုစားရလည်းကောင်းမှာမလားမကောင်းပါဘူးတဲ့ဒီသာသနာရှင်တို့ဒီတိဟိတ်ဖြစ်ပြီးဒီကရနေမယ်ဟုတ်လားကိုကြီးအလုံးစုံကုန်ဒီသစ္စာဟောရတဲ့ဆရာနဲ့တွေ့မယ်ဆိုတော့ရှင်ရင်ခမည်းတော်ကမိခဲ့ပြဖို့မယ်အခုတွေ့ရင်ငါကသိချင်တယ်သိချင်ညာဆိုတော့ဩအရင်ကတည်းကတပည့်တော်ကတရားလာမှန်နေတာတပည့်တော်ကအလုံးလုံးနေတာသိချင်ညာခိုင်းကြတာကိုဟုတ်လားပေါ်လားဟုတ်ပါဘူးဒါကြောင့်ဘုန်းကြီးတင်ကြတာနဲ့သုံးနေရှိနေပြီဟုတ်ဖြစ်ဖြစ်ရှိဖြစ်ဖြစ်ရှိဖြစ်ဖြစ်ရှိမှနေရာကြမယ်ဆိုပြီးဒီကရဝိညာဉ်ရေးတင်တာအာရုပ်တွေတင်တာစိတ်တွေတင်တာတဲ့မတ်တဲ့ခမဆိုင်နဲ့စိုက်တာရှုသုံးပြီးတင်တော့ရပြဘာတင်တော့တာလဲဆိုတော့ယနေ့ပေါ်လာဟုတ်ပါဘာပေါ်ကိစ္စငံတင်တော့တယ်ဆိုတော့ဓမ္မတွေရင်းနေပြီလားဒါပေမဲ့ကိစ္စငံရက်သွားလို့ဒါမလို့ကျင်တော့ပါဘူးရှင်ဘာကြောင့်ဖြစ်လဲတက္ကညာဘယ်ဟာအာရုံပြုတဲ့ကမေးပြီဒါပေမဲ့ကိစ္စညာကဒုက္ခဝအောင်ပြုရှင်ဟုတ်တက္ကညာကဒါပေမဲ့ကျွန်တော်တို့ဖြစ်ကြဒီမှာသာပါတော့ပရမရှိဇောဘုန်းကြီးတောင်းကသစ္စာညာဟုတ်လားခမရတောင်းကသစ္စာညာသစ္စာညာပြီးတဲ့အခါကျတော့ခင်ဗျားတို့မဲ့ရပါလိမ့်ဖွေရပါလိမ့်လို့ဆိုအောင်ပါလားသစ္စာညာနဲ့ဆောင်းလို့ရခြင်းကတ္တညာလို့လို့ပေါ့မယ်ဟုတ်ပါဘူးဒါကတ္တညာဆိုတော့အာရယမညာလားပြီးဆုံးပြီလို့ပြောတာလားဒါဖြင့်ခင်ဗျားတို့ကသင်္နံဘကဆက်တာဝင်နိနံဘကခင်ဗျားတို့တောင်းသင်္နံဘကဓမ္မဥတောင်းခင်ဗျားတို့ကမလို့ပါဘူးကျမ်းလားကျမ်းလားကျမ်းရင်းနေဒီရင်တော့ပါ